alone, then that's something else. Then I'm Sunday the eye passion fit the ancient are. No more than the own years of the Chico Buzo, home your man shop, grow and Java. Namo Tanda Bhagavato Arahato Dhamma Tambo Tanda Namo Tanda Bhagavato Arahato Dhamma Tambo Tanda Namo Tanda Bhagavato Arahato Dhamma Tambo Tanda. Dinana Mialo, Ming Lava, Dinit Natal, and the Sadakune, Dom Lava, said Chauye, Uba, Nedea, Pisibo, no? Uba, Nedea. Ajide, Mia, Ajide, Mia, was in Pionidaga, Kudo Jao, Kudo, Shibombo, no? A Kubidoraga, Tada. Dila Duda Saga Pinya Didrandeya Pido Koye Kojindea Koye Atui Ajel Aja Amie Pido Koye Pagan Ludemu Koye Adipinya Gandhi Pido Dana Le Lonande Dila Le Saudi Nande Pin Tia Tanya Kama Sandaya Nande Pido Wibatan Leti Nande P. Mepole Yanande, a baby in the Yame, Nazonga Tamapele, Ya Sinema Bono. He Tanda Tila Tuda Saga Pinazore, Kuduka. Detail will be swine pity. Tada de Yanga. Tata will we came as it did. Tada the other shimmers in Bono. Pido, the land leve, Kamiela. Nama, Tadaja, Tada Pitro, Tadaja, Tila Pinade, Tadaja, Tuta Pinade, Tadaja, Saga Pinade, Tadaja, Pina, Shenade. Deme, Tilaja, Tada Pinade, Tilaja, Tuta Pinade, Tilaja, Saga Pinade, Tilaja, Pina Pinade. Arasin, Malos Lobono, Tada, Dila, Tuta, Saga, Pina. The cool job, Lego Pinade, Tradiana, she was it. Cotindia le Pila Bed. Tradia job, Tradia, we call on and low, Tradia job, Cotindia le Conan 9. Eddie Tradia job, Boda Sambe, Boda Dian, we never be, the only Josa Lanade. Eddie Tadadia job, Saga, Pagan, Ludan Namule, Pilan and low. The Tadadia job, man can 3 quarter, Yala 9 days. Kudo job, Kudo Pida. Did I mean the Cogendia common a boa, Tadadia, Camilla 9, Cogendia, Obi Kaula 9, Peter a trade on Buddha, Joala 9, Cogendia Mivido, Pagan Luna 9, Cogendia Mivido, Pinia, Mepoti, Ya Z9. Aja, Purima Burima, Putala, Jama, Pisimana, Putalana, Jamana, Upanidia, Pisina Pisio. Tajara Pagaduba Nidia. Obi the Kuduja Kudu Pida Chema, the Laube Lazo, Mahode Udia, a Jewu, Tachapia Lidia. A Jechapia Kama, a Jenama Babare, Zana Opa Didi, Pida Mega Opa Didi, a Bania Opa Didi. Zana Opa Didi Megan Opa Didi Banyan Opa Didi
Tradian than she may swim, bono, Bameso, Pit 90 soda and the do not tap your did. Pinya Warama, a togo sona. I thought Tradian the lonely go, so can have you, Kuduri, two on Lomes, Jat 9 and Dive. These Zane but the videos in the Tampo, Bidamama Jota Chile, Zanga, Ruba, Zan, Ruba, Zan. Obina, Ruba Zan the Pure Kama, Nabago, Toromia Diabare, the Bima Dina Kama Lebe, Premezan, Dudias and Tandians and Sodas and Pensamas and Subido, San Amu, Jolly Shivare. Tame bone in the Chile Kama, Limu here, Premezan bone, Dudias and Motalias and Sodas and Bone. That's a Dudias and Bone Yoda Jarabanes and Alison, Dudias and Tadias. Obina, as a cool Rubazan who's in a Limu de Biomi. I feel the Prema one Limu with Yodo. Rubazan, Leva. Arubazan, Leva. Ludiama, Tradia, to get shibby about no. Tradia Sudaga, Jonjida. Lowing, Pime. Lowing Pime so the Sene, choose out of the Kama. Permada Zanada Brigaman, Permazan Yapudre, choose out of ye. Permazan Yamabe. Permazan Yao, choose them, Permazan Yamade. That's not as a young Nazi. Loma Yara, Loni, Miao. As a Dudias and Yajin Boboa, Dudias and Yamabe. Dudia, Zan, Tadia, Zan, Pida, Stota, Zan. Premazan Ya, Jinder Sene, Juzan Premazan Yame. Did I make Premazan Yapita Poco Diaga, Premazan was jumping to Dudias and Yana. Dudias and Jambi, Tadias and Jambi, Sotodas. Taga, Bao chicken, and Fat Tabo chicken. Tajamu, Low Jamedoda, Jamjitala. Pero Yamalelo, Broma Mibane, but Toma Mibane. Looking at saying that Loda Pogoria, Lulepin Mamare, Sailor, Pin Mamare. I believe, what loginally. Pero Yamezo Medindi, Janu Nune, Mio Kuniaragua, Sabin Manjin Cook. Login on low po Asayara. As in, go payment. That's a Shimia, dear of Lolo Maro. Logins in that loba. Jalaling. Tia Sudaga, Loma, Jala. Yoma Washim and Loda Miababu. Only, Yamam Loda. Yamahe, Yama, Aja, Premadas another Brigaman, Premadas another, Ubanadia Bissina Bissia. Premazango, a jump you with a chicken joke out of the Premazan Yama bed. Dudias and a dynamic and a dynamic Sodas and a dynamic. Peter Premazan Yabima, Dudias and Yama. Cholo Miabo. At a Premazandi, Dudias and Upanidia. Dudias and the Tanias and Upanidia, Tadias and the Serodas and Upanidia. Papilo down pure Alessoro. Ludi at Widama Mother. Premazan Yajin, low Premazan Yadison. Here, Serodas and Yajin. Serodas and Yamnazo. I look down the Yao. Premazan Yajin says she there, Premazan Yabari. Any Premazan got Dudias and Ye, Upanidia, Archide, Mia. Papilo Dabulazo, Ludayali. Dudias and Moyana Mobu, Ludenga Dadias and Moyana Mobu. Premazalin Bio need a population. As a Direkama, Yama Parideza, Yama Proida, Mabima, so that Premazan Dom Bomb Yauta. I go Mabima in Yai Valley. Obina, Daga, Zana, Opadi, Zango Pisides or Darubazan, Liva Bono. Dane Macaba would Arubazan Liva Yasin and Mare. Arubazan Livaga. Aga va ninsa yadana Wenya ninsa yadana Ake Ake Senya yadana Dewa Tenya Na Tenya Sotodas Yabi de Pogo Diao Hare. Dizane Ameabo, not has San Lugin Suyin.
Aka Tanisa Yarnazale, Yan Nine Badi. Alanza Yarnaza Yabi, when is a Yan did, when is a Yabi, Akin Yan did, Akin Yabi, the what in Yan Badi. Ajatu Upani the accident Mia. Aka Tanisa di, when Yan is a Naye, Upani the accident Mia. As in Zanga, ship you, Pitway. About my back ship out, don't it? Take a look, Rubazan, in the Maban Kuba Pima, no? Rubazan, Levi, Arubazan, Levi. Eddie Shepa Bowie, by Judas, a Bania. A Bania Obadid. A Bania le Luremia, a dog two China Pokuma Yara. Jana Pinibase, Zandri Yani was a Bania Mayara. Arajadua change it. Beni Yabu so a Beni Malebe Tua, a Judia Lidu, Yahabi Vale, Beni Yajin say, who to say that? Eddie Sable chicken video, Beni Yam, Juzam, a Beni Yat Nine Vale, a Beni Yale, A G we that. Mishu Mobian. Mile shown and there, Mulepian and there, Bido, Yitaman and Nation and there, Kandago to Kubit, Amia Lone and there. Now 80 with a look. Over there, Bido, Nebe, Ne, Deba, Oda. Never my Paisana and Nalo Kumale, Tilo now, Paisane. I mean, didn't know Miano, Kunaga, shit chepia. Oh, be don't have it, they band down. That will be charred. As a shimmy idea of your Sagan, that is Johnny Lad. Sagan chapel the outside. Johnny Jarabelli, do the Biogo, Johnny, who will Babima Kumsi, come outside beer. Outside, oh, Tabiobala. Did I mean, Nadigan leader charging us and she does win, Lupi man, she did do the Biolas around Jana in there. The outer would you be not on in there, and Yaule. You be not on it. Arrow deba or da. Did I mean Zayana and Poco dea? Benya, Josa Kama, deba doda, Nadulube, Chan and Barry. Peter Do Pra Satan we za Nana. To me, I say good dear. A cookie and do you in my radar. My readers was a glow to go neighbor did the same amigo. Dear Jaro, Ludium to eat it to eat, Lumia do it, tatted chow, Gina. Shemia pin nine bamla. La Vegan pin nine bamla, sorry. Tata Amshida Pogo, pin nine bamla to eat. Tata Amshida Pogo, pin nine lodwe. Can I bamla lo made a pogo, Tida Kama body? Shall load the boy, the one bound. I mean, Jan on load the pogo de male, pin and bamlas as about Yogo, Mabio. I would music good in the to roll a semi beauty, deep in your time. But do not can it come a queer sega, who got pin, Shessia. Madiga Mada, so that Romagi. Consider within a bini yadare. With me. Asara do Bama Miahabu, Zale Miabu, Mele Miabu, Wala Sode, Tanga Pa Chausego, who will be the Chema. Tangariga, Tavana de Ban, Quavido, the Yari, the Achinara body, the Yara to Mayatoa. The Bahama and Drew. Tamajili to Bushide, Lugines, Lugines, Tony Collar, Aranet and Bachas Sula. Hashimiaro, the one that was a Gamabiola, Sagama Biora Moba, look at Man Biora. Sagana, Johnny Messuin, Tia, Mache, Shibu. Oh, Diotina, Sagam Bioja, Tina, Mohobu, Onidiga, Sagam Biolo, Miabu. Kidman, Bioni Jara Bono, Nanamo, Podansa Bima, Shide, Ayane Bono. Ludi Bioni de Ayane, and then it's such in that reality. Piana Tedonga, Kaya Kaya de Yanu Shide. Paglusa Saga, Biora Mia, Mapama, Sulu, Sagam Biojabu, Yanri.
ဘာတွင်သုံးလားကုန်ပြီဆိုရင်လေတရားစီကိုသွားပြီးတော့ဖူးမြော်ကြတယ်ပူဇော်ကြတယ်အခုခေတ်လူတွေလူပေါ့နော်ဖျားဖူးထွက်ကြတယ်ပေါ့လေအရင်ကကြတော့အဲ့လိုမဟုတ်ဘူးဖျားဖူးသွားတယ်ဆိုတာဒီကိုရဲ့စိတ်အခြေအနေကိုပြောပြဖို့ရယ်နှစ်ကိုရထားတဲ့တရားကိုသက်သေပြဖို့ရယ်သွားကြတယ်အဲ့ဒါမှပုရုဇဉ်တွေတရားမရသေးဘူးတရားနေတော့တွေ့တော့မေးတယ်ဘယ်လိုလဲနေရထိုင်တာဆင်ပြေလားပြည့်စုံမှုရှိရလားဆင်ပြေပါလေဗျာပြေးလဲပြေးစုံပါလေဗျာဒါဆိုရင်ငါရှင်တို့ဘယ်လိုသင်ကြတာလဲဒီလိုတစ်ပတ်နဲ့တစ်ပတ်စကားပြောကြဘူးတဲ့တရားအပြစ်တင်တယ်ပြောတဲ့စကားပြောမှာပဲလေစကားမပြောတာမင်းတို့ဘာကောင်းလို့မို့လို့လဲတဲ့လူဟာစကားပြောရတယ်တဲ့ဒါပေမဲ့လူအပ်တာပဲပြောရတယ်လူချင်းတာပြောလို့မရဘူးခက်တာကလူအပ်တာတော့မပြောဘဲနဲ့လေဝစီပိတ်ကြည့်နေကြတာတဲ့ရဟန်းရဲ့ဘုရားသားတော်ကဝစီပိတ်မကျင့်အောင်ဘာဖြစ်လို့လဲကိုကနေပြီးတော့ကိုမှရှိနေတဲ့ knowledge ကို sharing လုပ်တာဘယ်လိုလုပ်ပြောရမှာလဲဒါဆိုဗမာနိုင်ငံမှာရောဒါမျိုးမရှိလို့ရှိတယ်ရေငုံဆရာတော်ဆိုတာဝစီပိတ်တော့မဟုတ်ဘူးလူတွေတွေ့တဲ့အခါမှာစကားပြောခြင်းစိတ်ပေါက်လာမှာဆိုတော့ရေကိုအမြဲတမ်းငုံတယ်အခုကျွန်တော်စကိုင်းဘက်မှာပေါ့နော်မဏိမင်းစုသာစာအုပ်ကိုရေးတဲ့ဆရာတော်ရဲ့ဆရာပေါ့နော်တိကာကျော်ကိုအဖွင့်တဲ့ဆရာတော်သူကတော့တရားဟောဆရာရှိတာဟောတယ်ပြောဆရာရှိတာပြောတယ်ဟောပြောပြီးရင်ရေငုံထားလိုက်တယ်မေးပြီးတော့ရေမြူချလိုက်ရင်ဒီပြန်တော့တယ်ပြန်တော့ဆိုငုံထားတာပေါ့နော်ရေငုံဆရာတော်ဆိုရှိခဲ့ဘူးတယ်ဒါပေမဲ့တရားမဟောတာမဟုတ်စကားမပြောတာမဟုတ်ဘူးလိုအပ်တာတဲ့ပို့ပြောမိမှာဆိုတော့အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့စကားမပြောတာဘုရားမချီးမွမ်းဘူးအဲ့ဒါနဲ့ယဟန်တွေရဲ့ထုံးစံပေါ့လေဒီလိုမျိုးတစ်ပါးနဲ့တစ်ပါးလိုအပ်မှပြောတယ်ဆိုတော့အော်ကောင်းလိုက်တာငြိမ်းချမ်းတယ်ပေါ့နော်ဒီတရားကိုရှင်မြတ်တို့ပဲကျင့်လို့ရတာလားဆိုတော့မဟုတ်ပါဘူးဓမ္မရဲ့တော်အမှန်တည်းကျင့်လို့ရပါတယ်ဒါဆိုရင်ရှင်မြတ်တို့ကျင့်တဲ့တရားတွေဒီတော့ပြောပြပါဆိုတော့ရှင်ဟန်ပြောလိုက်ရပြောလိုက်တော့ဓမ္မကျင့်လိုက်တာလေသောတာပန်တက္ကရာအနာဂံဖြစ်သွားတာမဲကံမှာနောက်ပြောရင်ပါလာလိမ့်မယ်ပေါ့နော်အဲ့ဒါအပြင်ဇန်တွေပါရပြီးတော့ဘိညာဉ်ပါနေအဲ့ဒါမှပရာစိတဝိဇ္ဇနာဘိညာဉ်ပါနေတာအဲ့ဒါနဲ့သူကြည့်လိုက်တယ်ငါရဲ့သားတော်တွေဘယ်ချင်းရှိပြီလဲဆိုဇန်လည်းမရဘူးမဲလည်းမရဘူးဘယ်လိုဖြစ်ပါလဲထူဆန်းလိုက်တာဆိုတော့သူတို့ရဲ့စိတ်ကိုပြန်ကြည့်တဲ့အခါမှာသူတို့ရဲ့စိတ်ထဲမှာပေါ့နော်စားခြင်းစိတ်လေးရှိတယ်တခြားစားခြင်းတာမဟုတ်အသားစားခြင်းအသားစားခြင်းနဲ့အသားဆိုတာနဲ့ငါဆိုတာမတူဘူးပေါ့နော်ဦးဇင်းတို့ဖုန်ရှင်းတောင်မှကြုံဘူးတယ်ဒီတလင်ကမှကြောင်းတဲ့တော့ဦးဇင်းတို့ညနေဖက်ဆိုရင်စကားပြောကြတာပေါ့နော်အငင်းတန်နဲ့ဖုန်တို့မှလည်းတွေ့တာဗျာဒီတချို့ကငါစားတယ်အသားမစားဘူးလို့ပြောတာဟာငါအသားပါဘူးလားလေငါလည်းအသားပါတာပေါ့တဲ့မတူဘူးဦးဇင်းတို့ကိုင်လေးတွေမေးကြည့်တယ်သူတို့စာမတင်ငယ်ပေါ့နော်ငါနဲ့အသားတူလားဆိုမေးကြည့်တော့မတူဘူးဗျာတဲ့ဟာတော်လိုက်တာလို့ဘာကွာဆိုရင်ငါဆိုတာရေတော်ဝါတဲ့အသားဆိုတာကုန်းတော်ဝါတဲ့ပြီးရဒါအမှန်ဆုံးပဲငါမှသားပါတယ်လေတော်ဝါမတူဘူးလေဒါမန္တလို့ခေါ်တယ်ပါဠိစကားဒါကြတော့မစ္ဆလို့ခေါ်တယ်ဖះဟောမှာပါပြီးသားမစ္ဆအမှန်တန်ကိရန်တတိဆိုတာသူတို့ကကုန်းတော်ဝါလေးကိုစားခြင်းစိတ်ရှိဒါကတော့ပြောလို့မရဘူးတော်ဝါဆိုတာကလေဘဝပေါင်းများစွာကသူကြိုက်ခဲ့တဲ့အစာလေးရှိကောင်းရှိမှာပေါ့နော်တဏှာအောစရာပဲအဲ့ဒီတဏှာကိုပြန်ဖြစ်ပြီးရင်တဏှာကင်းတတ်တယ်ဗျာဒါကြောင့်မို့တချို့ဟာလှုပ်သိရင်လှုပ်ရတယ်လှုပ်သိရင်ဒုစရိုက်ပြောတာမဟုတ်ဘူးစားတင်စားရတယ်ဟိုကောင်းကလောက်ခိုင်းတာမဟုတ်ဘူးအဲ့ဒါဖုန်းပြောတာချလို့ HRS နဲ့ပုံကြည့်သွားမှာပဲမတတ်နိုင်အောင်စားတင်စားရတယ်မအောင်အောင်ဘူးဒါမဲ့ထိမ့်သိရတယ်ထိမ့်သိနေရာထဲမှာအောင်ထလို့မရဘူးအခုကြည့်ဒီဟန်တွေရဟန်းဆိုတာသိတဲ့နေမှာကိုယ့်ကိုချက်စားလို့မရတာပြီးတော့တခါရဲ့ဥစဉ်စားခြင်းနဲ့ပြောလို့မဖြစ်ဘူးပရာစိတ်တဝိဇ္ဇာနနာဒါတခါတွေမှာရှိတတ်တယ်ဒါပေမဲ့အဲ့လိုတခါမျိုးဥစဉ်ကြောက်မလားနဲ့ဥစဉ်လို့ရှက်လို့သိလိမ့်မယ်ဟုတ်တယ်လေဟင်းချင်ဟင်းလည်းကွာလေရှင်မြတ်ဘယ်လိုဖြစ်တာတော့ကတ်တာစားပေါ့စမပြေဘူးအဲ့လိုတော့မလားနဲ့နော်
ဒီကမိုင်းရနေတော့ကြည့်လိုက်တော့အော်ငါသားလေးတွေကအသားစားခြင်းနေတာ哦အသားရင်ချက်ကျွေးတယ်တကလို့အဲ့ဒီကမတက်လို့တကမဆိုတော့အဲ့ရဟန်းနေတရားရမှာမဟုတ်ပြီးရောနေရာတိုင်းမှာတက်လို့เสียမလို့ဘူးဖះလည်းအမပေးဘူးကိလေသာကိုကင်းအောင်ကြိုးစားမယ်အစားအသောက်ကိုရှောင်ဖို့မပြောရှင်းရှင်းလေးအစားရှောင်လို့ကိလေသာကင်းနေဆိုမစားဘဲနေမှာပေါ့မစားဘဲနေတဲ့ပုဂ္ဂိုလ်ကြည့်လေအရင်ကဦးဇင်းတို့ငငယ်တော့တွေ့ခဲ့ရတဲ့အီသီယိုးပီးယားဆိုတာဒါအခုဆိုတော့ဦးဇင်းတို့အများကြီးရှေ့ရသွားပြီပေါ့နော်အဲ့မှာအစားအသောက်မစားရတာရဟန္တာတစ်ပါးမှဖြစ်ဘူးငါပြပြီးတော့လဲနေတာလေကန့်ကြည့်အစားရှောင်ရုံနဲ့ကိလေသာမကင်းဘူးအကုသို့မဖြစ်အောင်ကြိုးစားနေထိုင်မှသာကိလေသာကင်းတာအဲ့ပြဿနာဦးဇင်းတို့ဒီအေရှားနိုင်ငံတွေဖြစ်တဲ့တရုတ်တပါတာပေါ့နော်ပြီးရင်ကိုရီးယားပါတယ်ဂျပန်ပါတယ်သူတို့ဖုံးကြီးအတမ်းစားလူအသက်မဲ့ပြည့်စရာလူလားဗျသူတို့ပြောတာဘာဖြစ်ဆိုတော့ဖုံးကြီးဆိုတာသနာတက်ရမယ်မှန်တာပေါ့သနာလို့တရားဟောနေတာပေါ့ဒါပေမဲ့ဈေးထဲမှာလေကိုယ်အသက်ပါပြောလို့သူတတ်တာမဟုတ်ဘူးတချို့ပြောတယ်စားတဲ့ပုံကိုရှိလို့တတ်နေတာပါဟိုလည်းပြန်ပြောမယ်တတ်တဲ့ပုံရှိလို့စားနေတာပါပြီးရောလဲနေတာလေကိုနိုင်ရင်ရှောင်လိုက်ပါမနိုင်ရင်စားပါဒါပေမဲ့တတ်ပေးပါလို့ပြောစရာမလိုဘူးသူတတ်တာကိုကမတတ်နဲ့ပြောတဲ့သူတတ်မှာပဲတန်ခါရောင်မှနေတဲ့ပုံကိုဒီလောက်နဲ့ပဲသူတို့ကအသက်ရှင်တိုင်းပဲဆိုရင်ဘယ်လိုလုပ်မလဲဆိုတော့ဘူးဆန်ဆိုတာကိုရီးယားနိုင်ငံဘူးဆန်အကြည့်တန်ခါရွာကြီးတန်ခါရွာမဟုတ်ပါဘူးအခုဆိုတန်ခါမြို့ကြီးပေါ့ဒါနဲ့သူအသက်ရှင်တန်တာလေကိုမစားကိုသေးပေါ့သူတို့လုံးနေမှာပဲအဲ့ဒါဥစဉ်တော့ပြောလို့မရဘူးလေအဲ့ပြဿနာတက်တော့ဥစဉ်တော့ရှင်းပြပါတယ်အသားစားခြင်းမစားခြင်းဟာလောဘကင်းခြင်းမကင်းခြင်းနဲ့မဆိုင်ဘူးဒီအသားမှာပဲလောဘဖြစ်တာမဟုတ်ဘူးလေလောဘတခြားမှာလည်းလောဘဖြစ်နေတယ်မင်းအသားမစားပါဘူးတဲ့မင်းတခြားလောဘမဖြစ်ဘူးလား attachment ဆိုဖြစ်တာပဲလေ non attach ရှိမှ free ဖြစ်တာလေ with attach ဆိုတာ free မဖြစ်ဘူးအဲ့ဒါကိုရှင်းပြရတယ်အဲ့တော့ဗမာနိုင်ငံမှာရှိသေးတယ်အသားမစားဘူးအသားတူတဲ့လူလေးလိမ့်တယ်ကိုလေးလိမ့်တယ်အသားမစားရင်တချို့စားပေါ့ဘာဖြစ်လို့အသားတူစားတာလဲဥစဉ်နေတော့စွန်းစားလိုက်ရင်ဒီတချို့အိမ်တွေရှိတယ်ဒါစက်သားတူပါဗျာဒါဝတ်သားတူပါဗျာစက်ပေါင်ပုံစံလောက်တာမလိမ့်ပါနဲ့လူပဲကြုံတော့ပြောတာအဲ့ဒီစကားကိုဒေဝရတ်ကဖះပြောမှုတယ်ရှင်ဗျာဘုန်းကြီးမှန်ရင်အသားမစားရဘူးတသက်လို့စားရမယ်ဖះပြောတယ်တိလူရှင်ကိုမြည်ရတယ်လူခံပုဂ္ဂိုလ်ဆိုတာနှစ်အကြိုက်ရှိတယ်လူရှင်ပုဂ္ဂိုလ်ကသူကြိုက်တာသူလူမှာပဲဟာတခါကြီးတော့ဦးဇင်းမစားဘူးဆိုရင်တရားတွေကပြတ်သွားမှာပေါ့ဒါသူ့ဘက်ကကြည့်ရတာနှစ်ကိုကြိုက်တာကိုစောင့်လို့စားလို့ရတယ်ဒါပေမဲ့ကိုကြိုက်တာကိုလုပ်ခွင့်တော့မရှိဘူးလေလူဆိုင်မလုပ်ရဘူးလူဆိုင်ကကိုကြိုက်တယ်လေမလုပ်ရဘူးအဲ့ဒီဟာစကားကိုဖះပြောတာကိုလေဒီဝရကရာဇဝီမှာကြော်ညာတာဖះဖြစ်ပြီးတော့တဏှာတဲ့စိတ်မရှိဘူးပါဆိုင်လို့လေဗျာကိုတယောက်တဏှာယုံနဲ့ကြံတဲ့တော်မတတ်ဘူးဘယ်သူပြောမှာတော့အခုကိုကတဏှာနေတာပဲတတ်နေကြတာပဲလေဟုတ်တယ်လေအဲ့ဒါကိုနားမလဲဘူးပြန်ရှင်းပြတော့အော်ဟုတ်သားပဲဘုန်းကြီးတစ်ပါးအသားမစားအောင်လေကြံတဲ့ပုဂ္ဂိုလ်ကမတတ်ဘူးဆိုတော့မဟုတ်ဘူးကြံတဲ့ပုဂ္ဂိုလ်အလုံးဒီဘုန်းတော်ဘာလို့မှာလဲ compassion စာနာတတ်မယ်တဏှာတတ်ရမယ်စာနာတဏှာတက်ပြီးတော့မတတ်မှာဆင်ပြေမှာလေမစာနာမတတ်တဲ့ပုဂ္ဂိုလ်ကတတ်မှာပေါ့အဲ့ပြဿနာအေရှားမှာတော်တော်များတွေ့ရတယ်ဥစဉ်တော့ပြောင်းပဲစားတယ်ဗာဖြစ်တယ်မတတ်ဘူးရှိတာစားတာလေမရှိမစားဘူးပေါ့အဲ့ဒါနဲ့အဲ့ဒီကမားရနေတော့အသားလေးချက်ချွေးလိုက်တော့လေဥစဉ်တော့ပြိဿသမမှာပါပါတယ်တဏှာပိစရာဥပါဒနာပိစရာဘောတခါကျရင်ဥပါဒံတာဆွဲနှအားကြီးရင်လေနေထိုင်တဲ့ဘဝခေါ်တဲ့ကံတွေဖြစ်နေတတ်တယ်နန္ဒမင်းသားလို့ပေါ့မောင်တော်အမြန်ပြန်လာပါဆိုတဲ့တဏှာဖြစ်စေတဲ့ဇကားတစ်ခုဟာဥပါဒံဖြစ်သွားတဲ့ခါမှာဆွဲနေတာကျိုင်းတို့တရားအထုတ်တရားမတူဘူးစေတဝန်ကျောင်းကိုသာရောက်သွားတယ်သူရဲ့စိတ်ကလေတဝဲလေတဲ့နဲ့ကပိလဝတ္ထုမှာကြံခဲ့တဲ့ဇနဗရကလေးဒီအပေါ်မှာဆွဲနေတာအဲ့ဒီဆွဲတဲ့အဆွဲကိုဥပါဒံခေါ်မှာပေါ့နော်ဥပါဒံကိုဘာနဲ့စထုတ်ပြီးလဲဆိုရင်တဏှာနဲ့စပြန်ထုတ်ပြီးတယ်တဏှာပေါ့တယ်ဥပါဒံလေးတယ်လေအဲ့ဒါနဲ့မြောက်မနဲ့ကြာပြီးသားပါအဲ့ဒါအလုံးက
ဒါကြောင့်နေရာတိုင်းမှာဥပါဒံဖြစ်နေတဲ့ဆိုရင်တဏှာပဲကိုနည်းနည်းကူလိုက်ဒါပေမဲ့အမြဲတမ်းတဏှာတော့မဖြစ်စေနဲ့တဏှာဖြစ်ဥပါဒံပြန်ဖြစ်တယ်အခုအစားပြန်ထုတ်ပေးတာပဲဒီကမကြီးစွဲနေတာယဟန်တွေကဘာဖြစ်လို့လဲဒီတရားလာမထိုင်ခင်တော့ကသူတို့စားခဲ့တဲ့များစားရစားတော့ရှိတယ်လေအဲ့ဒီစားတော့ထဲမှာကိုကြိုက်တာလေးရှိတာပဲပုထုဇဉ်လေးဗျဦးဇင်းတို့လည်းကြိုက်တာရှိတာပဲကြိုက်တာကိုသာပြောခွင့်မရှိတာဓမ္မဦးဇင်းတို့ဒါပဲကြိုက်တယ်ဆိုဒါပဲကြိုက်ဒါပဲကတ်နေတယ်နေတဲ့ကတ်တော့မစင်မပြေဘူးလေဦးဇင်းတို့အဆုံးကြိုက်တယ်ကြိုက်တာကတ်ကြိုက်တာစားမယ်အဲ့ဒါနဲ့ကတ်လိုက်တော့လေတဏှာငြိမ်သွားတာတဏှာဆိုအာယုံငြိမ်တာပြောတာကာမအရာကငြိမ်သွားတာတဏှာကင်းသွားတာပြောတာမဟုတ်ဘူးအဲ့ဒါမှသူကတရားကျင့်လိုက်တာရဟန္တာ60ဖြစ်သွားတယ်တက္ကမကြီးကတော့နာဂံပဲအဲ့ဒီယဟန်60ကပြန်သွားပြီးတော့ဘုရားကိုလျှောက်တယ်ဒီရထိုင်တာပြေဆုံးပါတယ်တက္ကမကြီးဆိုရင်လူလေးသေးမရှိစိတ်ထဲမှာရှိတဲ့မြှားကိုလာလူလေးရှိပါတယ်ဆိုတာပြောတော့လေဘုရားနာမှာရှိနေတဲ့ယဟန်တပါသဘောကျလိုက်တာအမလေးဒီလောက်ကောင်းတဲ့နေရာမျိုးမှာငါဝါဆွေးရင်သိကောင်းမှာပဲအဲ့ဒါဘုရားသူ့ဝါတော့ဆိုခိုင်းတော့ဝါတော့ဆိုသူရောက်တဲ့နေ့ညနေဆောင်လေးရောက်တယ်ဖြော်ရလာကန်ကောင်းမှာပဲလာကတ်တာပဲပြောရင်မနေ့ကျတော့လေဒါလေးကန်ကောင်းမှာပဲဆိုမနေ့သူစိတ်ထဲမှာရှိတာသူတန်းတလိုက်လာပို့တာဟာအဲ့ဆိုင်တာနဲ့တူပါရဲ့ကွာဒါမဲ့ကျောင်းတကာမလာဘူးလေသူကိုယ်တိုင်မလာစိတ်ထဲမှာတန်းတလိုက်တယ်ဒီနေ့ကျောင်းတက္ကမကြီးကိုယ်တိုင်ဆွမ်းလာပို့ရင်ကောင်းမှာပဲပြေးတာဗျာဒီဘုံကြီးမနေတော့ရှက်လို့တဲ့ဘာဖြစ်လို့ဆိုကိုယ်မှဖြစ်နေတဲ့စိတ်အလုံးကိုသူသိနေတော့ကိုရှက်ဆရာကောင်းတာပေါ့ဘိုးကလည်းအာရကြည့်နေမလားဗျာဒါမဲ့ကိုယ်စိတ်ကိုမလုံးဘူးထုံးတာသူကြီးနေတာမကြီးနေတာသူ့လို့ဒါမဲ့ကြီးနေမယ်လို့ထင်တာကိုလို့မလုံးတော့ပြေးတာဗျာတရားပြန်ပြောတာမရအောင်အဲ့ဒီပြန်သွားကိုယ်ကြည့်တဲ့ပုဂ္ဂိုလ်ရှိတော့ကိုယ်ကငြိမ်သွားတာထုံးစံပဲတခိုးတွေဓမြတွေဆိုတာကမကြည့်တဲ့ပုဂ္ဂိုလ်ရှိနေလောက်တာကြီးနေကြီးမလုံရဘူးဦးဇင်းတို့မှာရှိနေတဲ့လောဘဒေါသမောဟဆိုတာလေဒီတိုင်းပဲလောဘဒေါသမောဟနဲ့ပတ်သက်ပြီးနားလည်တဲ့ပုဂ္ဂိုလ်ရဲ့အနားမှာရှိရင်လောဘဒေါသမောဟအတန်တောင်ထွက်ရပေါ့ဒါပေမဲ့လောဘဒေါသမောဟများတဲ့ပုဂ္ဂိုလ်ကြားထဲမှာနေရင်လောဘဒေါသမောဟဆိုတာ used to it ချရတိုက်ရဆိုအဲ့လိုဖြစ်ကုန်တာဒါကြောင့်မို့အာဒေဝနာပါလာပန္တိတာသေဝနာကာယကံဝစီကံနဲ့ဒုစရိုက်မကျွလွန်တဲ့ပတ်ဝန်းကျင်မှာနေတာများရင်ကာယကံဝစီကံကဒုစရိုက်ကျွလွန်ဖို့တော်တော်ခက်တယ်မနောကံလည်းဒီတိုင်းပဲစိတ်ထဲမှာဖြစ်တဲ့အရာကိုပြောပြတဲ့သူရှိရင်မနောကံပါထိန်းတာလားအဲ့ဘုန်းကြီးလေသူများကကိုယ့်ရဲ့စိတ်ကိုသိမှဆိုလို့တဲ့သူစိတ်ကိုသူထိန်းနေပါဖြစ်သွားတယ်ညံ့တာဖြစ်သွားတာကျေးဇူးတင်လိုက်တာဒီကမကြီးကိုဒီကမကြီးကငါ့ကိုကြည့်နေလို့ငါတရားကျင့်တာငါရဟန္တာဖြစ်သွားတယ်ဒီတော့ငါပြန်ကြည့်မယ်စင်ပြေးနေသူတို့เนี่ยသူငါကြည့်ငါသူကြည့်နေဘယ်ဟုတ်မလဲဒီကမကြီးကမတိကမတာတဲ့အဲ့ဒီကမကြီးကအဲ့ဒီကျောင်းတိုင်ဘုန်းကြီးပေါ့နော်ကျောင်းတိုင်ဘုန်းကြီးကိုကျောင်းတိုင်ဘုန်းကြီးတစ်ခါကြည့်လိုက်အဲ့ဒါကြတော့ပင်ရင်တိုးသွားတယ်လေဟုတ်ဘေနိဝါဒတော်တော်ထူးဆန်းတာအဲ့ဒီအမျိုးသမီးကတစ်ခုစလုံးရထားတာဗျပရာစိတဝိဇ္ဇနာရောပုပ္ပနိဝါဒနာရောအဲ့ယဟန်ကြည့်လိုက်တယ်ပရမတ္တဘောကအဲ့ဒီကမကြီးကသူ့ရဲ့မိန်းမဖြစ်တယ်သူ့ကိုလောက်ကြံသေသွားရောတယ်ဟာဒါဆိုတဘောပဲနဲ့တူပါရဲ့ကြည့်နေ69ဘွားတိတိတဲ့အဲ့ဒီယဟန်ကျောင်းတော်ကမကြီးကနေတော့အခုလက်ရှိကျောင်းထိုင်နေတဲ့ဆရာတော်တတ်ခဲ့တာ69ဘွားတယ်မလေးဒါကြောင့်ဦးဇင်းတို့လေသူများတော့မသိဘူးမသိချင်ဘူးဘာဖြစ်လို့လဲဦးဇင်းတို့စိတ်ကမခံဘူးဗျချင်းနေတဲ့သူကိုမုန်းမိသွားနိုင်မယ်ဘာဖြစ်လို့လဲဒီလူကငါ့ဘုံမှာကောင်းမှမကောင်းခဲ့တာအခုမှကောင်းကြံဆောင်နေတယ်သေပြီဂန့်ရောအခုရဟန္တာပြင်းလို့ပေါ့ဘာဖြစ်လို့သူကြည့်ရလဲဆိုကျေးဇူးတင်ခြင်းလို့တဲ့ခက်တာကျေးဇူးတင်စရာတဘောမှမရှိဘူးသူတတ်ခဲ့တာ69ဘွားကြည့်ပြီးတော့ဒီเจ้าမိုက်ပေါ်မှာဘာပဲပြောကျေးဇူးတင်စရာမရှိတော့ဘူးဆိုပြီးမြဲကျေးဇူးတင်အောင်ပါပဲဒါပေမဲ့တတ္တကိုယဟန္တာအနေနဲ့ဒါဥပက္ခပြုနိုင်တယ်လေဒါ appreciate ခေါ်တဲ့မုဒိတာတော့မပွားနိုင်ဘူးအဲ့ဒါနဲ့ဓမ္မရစိတ်နဲ့လှမ်းပြောတယ်ရှင်ဖျားနောက်တစ်ဘဝကိုဆက်ကြည့်ပါအောင်ဖျားနောက်တစ်ဘဝဆက်ကြည့်ပါအောင်
အဲ့ဆိုရင်အဲ့ယဟန်ကြီးနေတဲ့အတိုင်းအဲ့တက္ကမလည်းကြည့်နိုင်တာအောစရာနှစ်ခုစလုံးအဲ့ဒါအဲ့ယဟန်တာနောက်တစ်ဘဝကြည့်လိုက်တဲ့ခါမှာတစ်သက်လုံးသူ့ကောက်ွယ်ပေးခဲ့တယ်နောက်ဆုံးအဲ့ဒီယဟန်ကြောင့်သူအသက်သိခဲ့ရတယ်။အိုးကျေးဇူးတင်လိုက်တာကျေးဇူးတင်လိုက်တာတော်သေးတာပေါ့စက်ကြီးခိုင်းတော့ဦးဇင်းတို့ဆိုဘလောက်မုန်းနိုင်တယ်တခါလေးဒုက္ခပေးတာနဲ့တင်မုန်းလို့မဆုံးနိုင်တော့အဲ့ကြောင့်တန်ត្រာမဆုံးနိုင်အဲ့ကြောင့်ကိုယ်စိတ်ကိုမနိုင်ရင်လေဘိညာဉ်ဆိုတာကြားဖို့မရစိတ်နိုင်တဲ့ပုဂ္ဂိုလ်မှာအဲ့ကြောင့်ဒီအဘိညာဉ်မရခင်တည်းမှာရထားတယ်ဇန်ဆိုတာကာမစိတ်ကိုဖယ်ထားတာနိဝရဏ၅ပါးရှိတယ်အဲ့ဒီနိဝရဏ၅ပါးစလုံးဖယ်မှာအဲ့ဒါမှာဗျာပါဒနိဝရဏဆိုတာပါတယ်ဗျာပါဒဆိုဒေါသနိဝရဏပဲတဲ့မှာဇန်ပါတယ်လေအဲ့ကြောင့်သူဒေါသလုံးဝမဖြစ်ဘူးဘယ်အာယုံတွေဒေါသမဖြစ်ဘူးအဲ့ကြောင့်ကြည့်နိုင်တယ်အပြတ်နာမရှိဘူးပေါ့နော်အဲ့ကြောင့်ပရာစေတဝိဇ္ဇနာဆိုသူများစိတ်ကိုသိတယ်ပုပ္ပနိဝါဒဆိုတာကကိုယ့်ရဲ့ဘဝပေါင်းများဆိုတာကိုသိတယ်ကိုဘဝကိုသက်သက်မဟုတ်သူများဘဝပါကိုယ်သိနေပြတ်တနာမသိဘူးဟုတ်ပြီနော်ဒါကြတော့အဘိညာဉ်ဥပ္ပါဒိတိဒါအဘိညာဉ်နောက်ထပ်ကြံသေးတယ်နံပါတ်5ဒေဘာစကုနည်းမျက်စိလိုပဲကြည့်နိုင်တာပေါ့နော်ဆိုပါတော့30ဘုံမှာဘယ်သူမှဆိုသူကြည့်လို့ရတယ်ကြည့်ခြင်းတယ်ဆိုရင်ပေါ့နော်ဒီတက်တော့မြင်နေဘူးစံဝင်စားရတယ်ပြီးမှအဘိညာဉ်ကိုကြည့်ဖြစ်အောင်ကြိုးစားရတယ်ဒေဘာစကုရပြီဆိုရင်တူလာတာနံပါတ်6အနာကတန္တာအနာဂတ်ကိုနှမ်းမြင်ဒီအနာဂတ်နှမ်းမြင်တဲ့ပတ်သက်ပြီးဦးဇင်းတို့စကားကတွေ့ဖူးတယ်စကားနာမည်တော့မေ့သွားပြီပိုလန်နိုင်ငံသားနှစ်900ကြိုဟောတာလေဟောပေးတယ်ပိုလန်နိုင်ငံသားနှစ်900ကြိုဟောတယ်ဆိုရဲသူလည်းဘိညာဉ်ရတာလို့ပေါ့အဲ့ဒါကြည့်တော့အပြင်ဗုဒ္ဓဘာသာကိုယူမှအဘိညာဉ်ရတာမဟုတ်ပါဘူးဗုဒ္ဓဘာသာယူမယူဇံရပြီးရှေ့ကိုတိုးရင်အဘိညာဉ်ဆိုတာရနိုင်တာပဲနိုင်ငံသားပြီးရင်တော့ထန်ခွန်ယထာကံမူပကသေတဲ့သူတွေဘယ်ရောက်နိုင်တယ်ဆိုသိတာဒါမဲ့ဒီနှစ်ခုဟာဒေဘစကုမရရင်မရဘူးเนาะအဲကြောင့်အနာဂတသနဲ့ယထာကံမူကတော့ဒေဘစကုရထားမှာအဲ့ဒါအဘိညာဉ်5ပါးခေါ်တယ်ဒီ5ပါးအဘိညာဉ်9ပါးနောက်တစ်ပါးထပ်ထပ်လို့ရတယ်အာသဝခေယအဘိညာဉ်တဲ့ဥဒိအာမာလီအာကအာသဝခေယအဲ့ဒါကျတော့လောကုတ်ထရာခေါ်တယ်လောကီမဟုတ်ဘူးဒါလောကီအဘိညာဉ်တွေအဲ့ဒါတော့အဘိညာဉ်ဥပ္ပါဒိတိဘယ်သူမိတာလဲဇံကိုမိပြီးရင်အဘိညာဉ်ဥပ္ပါဒိတိအဘိညာဉ်နဲ့ဖြစ်စေတယ်တဲ့ဟုတ်ပြီနော်ဒါဆိုတဲ့ကိစ္စတော့မဟုတ်ဘူးတောင်းရင်ရတော့ဇံရင်ရတော့နော်ပြီးတော့မဲ့ပရမမဲ့ခေါ်တဲ့သောတပတ္တိမဲ့ကိုလူချင်းတဲ့ပုဂ္ဂိုလ်ကပရမမဲ့ခေါ်တဲ့သောတပတ္တိမဲ့ရတာပါပဲတဲ့အဲ့ဒီသောတပတ္တိမဲ့ရပြီးတဲ့နောက်မှာသောတပတ္တိမဲ့ကတက္ကရာဂမိမဲ့ရဲ့ဥပ္ပါဒိတအာကြည့်တဲ့တရားဖြစ်တယ်ဒါမဲ့ကဥပ္ပါဒိတိမှာပေါ့နော်မဲ့က၄ပါးရှိတယ်သောတာပတ္တိမဲ့တက္ကရာဂမိမဲ့အနာဂါမိမဲ့ရဟတမဲ့ဆိုတော့မဲ့၄ပါးရှိပါတယ်မဲ့ဆိုတာတော့လမ်းစဉ်ပေါ့နော်ဘာလို့တဲ့လမ်းစဉ်လဲဆိုရင်ကိလေသာကိုတတ်ပြီးတဲ့လမ်းစဉ်အဲကြောင့်မဲ့မှန်တယ်များကိလေသာတတ်တယ်ဟုတ်ပြီနော်အဲဆိုသောတာပတ္တိမဲ့လူချင်းရင်သောတာပတ္တိမဲ့ရတယ်တဲ့တက္ကရာမိမဲ့လူချင်းတက္ကရာမိရတယ်အနာဂါမိမဲ့လူချင်းအနာဂါမိရတယ်ယန္တာဖြစ်ခြင်းယန္တာဖြစ်နိုင်တယ်တဲ့ဒါဆိုရင်ယန္တာဖြစ်ခြင်းတဲ့ဆိုတာယန္တာတိုင်းဖြစ်တာဆိုအဲ့လိုမဟုတ်ဘူးတဲ့သောတာပတ္တိမဲ့ဒီတက္ကရာမိရဲ့အခြေခံပါတဲ့တက္ကရာမိဒီအနာဂါမိရဲ့အခြေခံအနာဂါမိမဲ့ဒီအရတမေရဲ့အခြေခံအဲ့ဒါကိုပါခေါ်ဥပနေတရားအကြည့်တဲ့မိရပါပဲတဲ့ဟုတ်ပြီနော်အဲ့ဒါအားလုံးသိအောင်ပြောပြတာပါဒါပညာဝါဒမှာပါတဲ့အတိုင်းပေါ့နော်အဲကြောင့်တတ္တာတိလံသုတစာကပညာခေါ်တဲ့တရား၅ပါးရဲ့စွမ်းအင်ကတော့အရတမေခေါ်တဲ့ကိလေသာအလုံးကိုသတ်စေနိုင်တဲ့ဉာဏ်ပါရစေနိုင်စွမ်းရှိပါတယ်အဲကြောင့်အပေါ်ပါနဲ့
နောက်ထပ်သာသနာနဲ့ကြုံဖို့ကမသေးကြဘူးပြီးတော့အခုလိုမျိုးသာသနာတွင်မှာပေါ့နော်မှန်မှန်ကန်ကန်နေလန်းကိုပေးနိုင်တဲ့ပုံကိုနဲ့တွေ့ဖို့လည်းမလွယ်ဘူးတရားကျင့်တဲ့အခါမှာအမှန်တန်ကျင့်နိုင်အောင်ပြပေးမယ်ဆရာနဲ့တွေ့ဖို့လည်းမလွယ်ဘူးရှင်ပြရဲ့ခုနပြောတော့ရှင်ပြဇန်ရတာဆိုမှန်တယ်ဇန်ဆရာမလို့မက်ဖို့ကဆရာလို့တယ်ဘာဖြစ်လို့လဲဆိုတော့ရုံနှံကိုရုံနှံမှမသိရင်ဆရာကပြောပြရတယ်ရုံနှံဆိုတာကကိုယ်ကိုသိတာမဟုတ်ဘူးဆရာပြောပြမှရှင်ပြဒီကစာသင်ထားတာလေကြက်တလောက်သင်စာသင်ထားပြီးတော့မြင်မှမသိကြကြမှမသိအများကြီးပဲเนาะအဲကြောင့်ဆရာကိုသူတို့ကဘဝပုံအပ်တာမျိုးပေါ့เนาะဘဝပုံဒီကြားချင်းတဲ့ခါမှာဆိုရင်ဆရာပြောတဲ့အတိုင်းအဲ့နာတာသာသနာတွင်မှာဆရာကောင်းတွေအများကြီးရှိတယ်ဆရာကောင်းအများကြီးရှိတယ်အများကြီးမှအများကြီးသူတို့ရုံတယ်သီလသမာဓိပညာဆိုတဲ့စကားကိုပြောနေသည်တည်း၍သီလသမာဓိပညာခေါ်တဲ့စာပေကိုသင်နေသည်တည်း၍ရဟန္တာမစစ်တော့ဘူး။ဘာဖြစ်လို့လဲအခုဦးဇင်းတို့ကိုယ်တိုင်ပြောနိုင်တာလေသီလသမာဓိပညာကိုအဲ့ဒါတကယ်ကျင့်တဲ့ပုဂ္ဂိုလ်ရှိတာပေါ့ဘုမနိုင်ငံပေါလုံးလို့ခက်တာလာမပြောဘူးလေရဟန္တာတွေကရွှေအိုးရတဲ့လူလိုပဲရွှေအိုးရတယ်ဆိုတော့ပြောရင်လူရဲ့လူမှာပေါ့သူလှုပ်ရှုံးပါလေရွှေအိုးရတဲ့လူလိုတူွက်တယ်ပြီးတော့လေလူတန်းကိုလည်းပဲရွှေအိုးရစေခြင်းတယ်ဒါရဟန္တာတွေရဲ့စိတ်ပဲအရိယာဖြစ်လာပြီဆိုရင်အရိယာဖြစ်မှာကိုသိကြောက်တယ်အရိယာဖြစ်တယ်လို့သိမှာကိုသိကြောက်တယ်ဒါပေမဲ့လူတိုင်းကိုအရိယာဖြစ်စေခြင်းတယ်တဲ့ဒါအရိယာတော့နော်ဒါဆိုဥပါလိတရားမဟုတ်စလို့ကုသိုလ်ကြောင့်ကုသိုလ်ဖြစ်တာပြီးပြီအရဟတမရပြီဆိုရင်ကိလေသာလည်းကင်းပြီနိဗ္ဗာန်လည်းရောက်ပြီလေတော့ပေါ့ဒါနမှသည်နိဗ္ဗာန်ထိရောက်စေနိုင်တာဥပနိဒေယဒါပေမဲ့ရွေးချယ်မှုမမှားစေနဲ့အတွေးခေါ်လည်းမမှားစေနဲ့အတွေးခေါ်မှားတာကြတော့အာရမဏနဲ့ဆိုင်တယ်ဟုတ်ပြီနော်ရွေးချယ်မှုမှားတာကြတော့ပကတုပနိဒေယနဲ့ဆိုင်တယ်ရပြီနော်အခုနောက်ထပ်တစ်ခုပြောင်းမယ်ကုသိုလ်မှသည်အကုသိုလ်လောက်တာတော့ကုသိုလ်ပဲဖြစ်လာမယ့်အရာကအကုသိုလ်ဖြစ်နေတာကိုကြည့်အောင်ကုသိုလ်အကုသိုလ်ဟုတ်ပြီနော်ဥပနိဒေယ၃မျိုးရှိတယ်ပြောခဲ့တယ်နော်မမေ့နဲ့နော်သင်္ခါရမဖြစ်စေနဲ့ရှင်ပြသင်္ခါရပြောတယ်ဒီကသင်တုံးတောင်မရဘူးဖြစ်နေအဲ့လိုလည်းမဖြစ်စေနဲ့ပေါ့နော်အခြေခံလေးသိထားအောင်ဥပနိဒေယ၃မျိုးရှိတယ်ကြည့်ထားပြီမနော်အာရံမနာပြီးတော့အနံကရပြီးတော့ပကတုပအာရမဏဆိုတာအာယုံလောက်ခပိသားကိုပြန်တွေးနိုင်တာနန္ဒရာဆိုတာစိတ်ရဲ့ဖြစ်စဉ်လောက်နေဆဲမှာဖြစ်နေတာပကတုပဆိုတာသူတဘာဝရဟုတ်ပြီနော်အခုကုသိုလ်ကြောင့်အကုသိုလ်ဖြစ်ပေါ်အဲ့ဆိုကျွန်တော်ပထမဆုံးပြောမှာအာရမဏမပြောရမှာပဲအာယုံနေနဲ့တွေးမိတာမှားရင်အယူဆလွဲရင်အကုသိုလ်ဖြစ်နိုင်ကြောင်းအဲကြောင့်ကုသလောဓမ္မောအကုသတဓမ္မတာဥပနိဒေယပိစေနာပိစေယောအာရမဏုပနိဒေယပကတုပနိဒေယနှစ်ခုပဲအာရမဏရဲ့ပကတုပနန္ဒမရှိဘူးဘာဖြစ်လို့နန္ဒဆိုတာဦးဇင်းတို့ကုသိုလ်ဆိုတာကဇောပဲအကုသိုလ်ဆိုတာဇောပဲဇောခုနှစ်ကြိမ်ထဲမှာကုသိုလ်အကုသိုလ်ဖြစ်ခွင့်မရှိဘူးကုသိုလ်ကြီးပဲခုနှစ်ကြိမ်ဖြစ်မယ်အကုသိုလ်ကြီးပဲခုနှစ်ကြိမ်ဖြစ်မယ်ဟုတ်ပြီနော်အဲကြောင့်အနန္တရမရှိဘူးအာရမဏုပရှိမယ်ပကတုပရှိမယ်ပထမဆုံးအာရမဏုပလို့ဆိုကြည့်မယ်ဒါအာရမဏပစ္စည်းမှာသင်ခဲ့ပြီးပါပြီထပ်သင်ကြတာပေါ့နော်ဒါနဲ့တတ်တော်လှူဒန်းပေးကမ်းပြီးတော့သီလံသမာဓိရိတ်တော်ငါးပါးသီလယူပြီးတော့ဥပဒထာကမ္မံကတ်တော်ရှစ်ပါးသီလယူပြီးတော့
tan grow cắt đồ bọn đi đi à tan grow cắt đồ Eddie dana Eddie ngaba đi là Eddie sheba đi là go ada đi ada đi ta mẹ a bị nè đi tây nè tây a bị nè đi ta nè tây bây giờ rago opposite rago opposite ragaဖြစ်တယ် deity opposite deity ဖြစ်တယ် deity opposite ဒါနံသီလံကုသိုလ်ဟုတ်ပြီနော်အဲ့ဒီကုသိုလ်မိဘဘာဖြစ်မလဲအတ္တဒေတိတတ်မဲ့တယ်ငါလှူတာငါလှူနိုင်တာပြီးတော့ငါလှူတော့ဘယ်လိုလှူတာဒါနစေတနာကြောင့်မပြောဘူးလှူတော့ကပါလာတဲ့ဆိုင်ပါတယ်ဘယ်လိုလှဲတယ်ဘာဘယ်သူလာတယ်အဲ့လိုမျိုးပေါ့နော်ပြီးတော့ရာဂော opposite တဲ့ဘဝနဲ့ပတ်သက်ပြီးတော့တတ်မဲ့တာဒိဋ္ဌိ opposite ငါလို့တွေးတာငါလှူနိုင်တာလေငါလှူတာလေအဲ့မျိုးပေါ့နော်ဒါနကိုမိမယ်သီလကိုမိမယ်ကုသိုလ်အကြောင်းပြုတော့ဘာဖြစ်လဲအကုသိုလ်ပြန်ဖြစ်တယ်အဲ့ဒါကအာရမဏအတွေးမှားဒါဆိုရင်ဒီကိုဘယ်လိုတွေးရမှာလဲမေးစရာမလိုလေဥစ္စာအာရမဏကိုပြောပြီးသားဆိုကုသိုလ်လုပ်တာကုသိုလ်ဖြစ်စေတဲ့အကြောင်းပဲတွေးရမှာလေကာမအာရုံတွေးစရာမလိုကာမဆိုရူပံတတ္တကန္တရတ္တဖောထပါအဲ့ဒါကုသိုလ်မှမဟုတ်တာကုသိုလ်ကပါဒါနစေတနာဒါဆိုရှင်ပြဒီတော့ဘုန်းကြီးလှူတဲ့ခါမှာဘုန်းကြီးမြင်းတော့လှူတာလေမှန်တယ်အဲ့ဒါဘာကမဟုတ်ဘူးလေငါလူတော့ဘသူပါတာငါဘလောက်လှူလိုက်တော့မလေးလူစီလိုက်တာအဲ့လိုဖြစ်နေတာအဲ့ဒါဗမာပြည်မှာတော်တော်ခက်တယ်လူတို့ကလုပ်ပြီးဆိုရင်လေယူလေးပြီးတဲ့လှူနဲ့ဆန်းဆန်းပြပြလုပ်တဲ့လူကမတူတော်တော်များများကြည့်လိုက်သူများလေမော်လီသူတို့လှူတော့လူစီလိုက်တာငါလူကြလည်းလူစီအောင်လုပ်မှာအတ္တတွေဒီမဟုတ်တဲ့ဟာနဲ့တော့အာရနေတယ်ဦးဇင်းတို့ကိုရမဖျားလက်ထက်မှာပေါ့နော်မန္တကြီးထိုးပြီးတော့ရန်ခံတဲ့ရန်တာတပါးမှမတွေ့ဘူးရှင်သာရိပုတ္တရာနဲ့ရှင်မောက္ကလန်နဲ့ကြည့်ဘာမှပါရန်ဖြစ်တယ်ရှင်သာရိပုတ္တရာကြီးအငယ်ဆုံးရှင်ယေဝရသူစင်တားယူရှင်တာတာရီဆိုတဲ့ပုံလေးမှကြီးကနေပြီးတော့သူ့ရဲ့သားတွေသူ့ရဲ့သမီးတွေရန်ဝေါ်သွားတာတွေ့တော့လေတိတ်နာကျင်တာပဲသူ့မှာသမီး၃ယောက်ရှိတယ်ဆာလာဥပဇာလာတိတုပဇာလာဆိုပြီးတော့သား၄ယောက်ရှိတယ်ရှင်သာရိပုတ္တရာအကြီးဆုံးရှင်သာရိပုတ္တရာသူ့အမေနဲ့ယူဆမတူဘူးဒါပေမဲ့အမေကိုဘယ်တော့မှဆန့်ကျင်မှမလုပ်သွားလည်းမသွားဘူးသွားရင်ဘာဖြစ်မလဲပြောနေရမှာလေတပြည့်ပြည့်နဲ့သူ့ရဲ့ညီတွေညီမတွေဆွတ်ထုတ်သွားတာအမေရဲ့မျှော်လင့်ချက်ကသားတွေမိမယူစေခြင်းနဲ့သမီးတွေယောက်ျားယူစေခြင်းနဲ့ပုံနာခေါ်တဲ့ဗြဟ္မဏဝါဒဟိန္ဒူရဲ့ထုံးစံကသာသမီမွေးမှသာမိဘကအမွေပေးလို့ရတယ်အဲ့ဒါမိဘအမွေအလုံးကိုဆက်ထိတ်မဲ့သူသည်သာသမီရဲ့အမွေကိုဆက်ထိတ်မှာကမြင့်မြင့်ပေါ့နော်အဲ့ပစ္စည်းတွေဒါအဆုံးရှုံးမှကြောက်တယ်အဲ့တာရီပုံလေးမှာဒီချမ်းသာပုံကိုသိကျင်နေဆိုရင်ရှင်သာရိပုတ္တရာပြိဋိဘံစံတဲ့ခန်းကိုနည်းနည်းတော့ဖတ်ကြည့်ပါမာဘိုးတွေမှာပါပါတယ်တိတ်ကြည့်ချက်ခန္ဓာတာပဲဒီသူရဲ့သားတော်ဒီကိစ္စနဲ့ပြောဆိုအောက်တုပခန္ဓာပေါ့နော်ပြိဋိဘံစံတဲ့ခန္ဓာကိုကြည့်ချက်လုပ်တာအဲ့ဒီဖွာရဲ့သူ့အမွေအားလုံးကိုသူ့ရဲ့မြည်သူပေးနေတယ်ခက်တာကသားတွေသမီးတွေယောက်ျားမယူမိန်းမမယူဘူးမယူတဲ့အပြင်သူ့အမြင်ကန့်လွန်းတဲ့ဗုဒ္ဓကိုကိုးကွယ်သွားကြတာအဲ့ဒါကြောင့်အငယ်ဆုံးဖြစ်တဲ့ယေဝရငယ်လေးရှိသေးတယ်ဒီကောင်လေးလည်းကြီးလာရင်သူ့ကိုလိုပဲသူ့အမလိုပဲရန်ဟောမှာဆိုလို့တဲ့ငယ်လေးနဲ့မိမပေးစားတယ်ဟိုကလေးကမသိဘူးလေမိမပေးစားလို့ယူတာပေါ့စုပြီးတဲ့ချိန်မှာပြဿနာတက်တာပဲသားတို့သမီးတို့မြီးတို့မြေးတို့ပဲပြောမှာပေါ့ဖွာရနေတော့
အိုးအောင်မင်းအောင်ပေါင်းရပါစေအခုခေတ်လို့ဆိုတိတ်ကျင့်တတ်တာရီဝရဆိုတဲ့လူကြီးကအဲ့စကားကြားတော့လေအိုးအောင်မင်းအောင်ဆိုတော့သူ့ဖွားဒါအိုးနေပြီလေဘေးကြည့်တယ်တဲ့သူမိမဖြစ်မှာပေါ့နော်မိမမဖြစ်သေးဘူးဘေးကြည့်အော်ငါမိမလဲသူ့လိုဖြစ်မှာပေါ့တွေးတာကွာတယ်အဲ့ဒါကြောင့်နိဗ္ဗာန်နဲ့ဝေးတယ်ဘာမှမဆန်အတွေးခေါ်ကိုကွာတာဒါပညာပဲဘာလို့ပြည့်တယ်လို့ပြောမှာပေါ့နော်လူတွေကတော့မြင်ထအောင်ကြည့်ရတယ်ဘာဖြစ်လို့လဲလူလေသူယူမမိမလေရှင်းမှာအဖွားလေအဖွားလည်းမိမပဲအိုးအောင်မင်းအောင်ဆိုအသက်ရှည်တာ哦အသက်ရှည်ရင်ဒီလိုဖြစ်မယ်ဆိုတော့ဒီမိမလည်းပဲငါမိမပေါ့နော်ငါမိမလည်းဒီလိုဖြစ်မယ်ဒီလိုရွတ်တွားအိုမင်းတဲ့လူငါပေါင်းစရာလားကလေးတွေကတွေးတာကိုတော့မဟုတ်ဘူးမလေး FA ဖြစ်လို့ကိုဝန်နေနေတာလေခွာလိုက်တာပြောနေတယ်အပယ်ဆင်းမဲ့လမ်းကြောင်းတဲ့ကိုမရောက်မှဆိုလို့ကိုခုံဆင်းတဲ့လူတွေဟိုမှာရှေ့မှာတော်ပြီဒီကောင်မလေးကိုသာငါယူရင်ငါအိုတဲ့ထိဒုက္ခရောက်မှာအဖြစ်ကိုပြေးမှဖြစ်မှာဒါမဲ့မင်္ဂလာဆောင်တဲ့နေ့မှာပြေးလို့မဖြစ်ဘူးလေအဲ့ဒါနဲ့လဲနေသွားတာအိမ်ပြန်လာပေါ့လေအဲ့မှာဝန်းရှောရင်ဆောင်ပြီးတော့လေတစ်ခါနေလိုက်နှစ်ခါလေးနေလိုက်နောက်ကျတော့ပြေးတာပြီးတော့ကြောင်းရောက်သွားတယ်ရှင်ပြားတို့ဒီတော့ကိုရင်ပေးဖို့ပါပြကိုရင်ဝတ်ချင်ပါပြီမိဘခွင့်မပြတဲ့သားသမီးကိုရင်ပေးမဟုတ်ဘူးတဲ့အဲ့ဒါနဲ့အဲ့ကလေးတွေអော်တယ်လို့អော်ဆိုဒီเจ้าမှာရှိနေတဲ့ယဟန်တွေကသူ့အနိုင်ကျင့်နေပါတယ်အနိုင်ကျင့်နေပါတယ်အဲ့ဒါဘေးကကြတော့လေဘလို့ဖြစ်တာတော့ဆိုဘာအနိုင်ကျင့်တာတော့တဲ့ဒီပြီးတော့ရမယ်ကုသိုလ်မရအောင်တားမြစ်တာမဟုတ်လို့ဒီတော့နိုင်ကျင့်လို့ပြောတာပါကလေးလေးပြောတတ်လိုက်တာအခုလေကိုရင်ဝမလားမိဘကိုယ်တိုင်ကမရသေးဘူးဒီတော့တာတရားပေးမနိုင်သေးဘူးကြုံမယ်ပြောမပြောချင်ဘူးဒီကလေးကသူ့ကိုရင်ပေးမလို့သူရနိုင်မဲ့ကုသိုလ်ကိုရဟန်းတွေကအနိုင်ကျင့်တယ်လို့ပြောတာတက်လိုက်တာကိုရင်ကလေးလေးကအဲ့ဒါနဲ့ရဟန်းတွေပြန်ချောရတာပေါ့ကလေးလေးမဟုတ်ပါဘူးမိဘကခွင့်မပြုရင်ဝလို့မရဘူးဆိုတော့ဘုရားမိတ်ထုတ်တာလေဒါနဲ့ဟုတ်တယ်လေရှင်ရဟုတ်လားဝပေးတော့မိတ်ထုတ်ရတာ哦အဲ့ဒါနဲ့သူ့မေဟုတ်တာခွင့်တောင်းမယ်ဆိုခွင့်ပြုမှာမဟုတ်ဘူးဒါပေမဲ့သူ့ကိုတော့ရှိတယ်သူ့ကိုဘယ်သူတော့ဆိုတာတာရိပုတ္တရာလေရှင်တာရိပုတ္တရာတောင်းတာမှမှားထားတယ်ဒီတော့အမေကတော့ခွင့်ပြုမှာမဟုတ်ဗျာတဲ့ဒါပေမဲ့အကိုကြီးတော့အဖရဆိုတဲ့တိုင်ဒီတော့ရဲ့ညီတွေညီမတွေတာနာတဲ့လာပြီးတော့ဝတ်ချင်တယ်ဆိုရင်ဝတ်တာပေးလိုက်ပါဗျာဒီတော့ခွင့်ပြုပါတယ်လို့ပြောထားတဲ့စကားရှိတဲ့အတွက်ဟုတ်ပြီဆိုဝတ်ပေးတာကြောဝတ်တော့မပါအောင်သီးပါမှာဘာငှပြောသီးပါမှာဟိုတော့ကြည့်တယ်အောင်သီးဆိုရင်လည်းလှမှာငှပြောသီးဆိုရင်လည်းလှမှာနတ်တင်တာမှမဟုတ်တာပုံဝတ်တာဒါကြောင့်မို့ကိလေသာကင်းအောင်ကြိုးစားမဲ့လူတွေကကြည့်အတ္တတွေလောဘဖြစ်ကြဒါကြောင့်မို့ဘယ်ဝတ်စုံလေးမှဘာလေးမှညာလေးမှအမလီအုပ်ဆောင်နေတဲ့ဘိုင်းမှငကားလို့ဘာလို့သူသိရင်ရောက်မဲ့ပုံမျိုးချုပ်တင်းလောက်တာလားမသိဘူးအမရှင်ပြုရန်ခံနာတာကြည့်လိုက်လေကောက်ဖို့မှာပြောမကောင်းပါအဲ့ဒါရဲ့အတ္တဒိဋ္ဌိဖြစ်နေတာဒါသက်မဟုတ်ဘူးအဲ့ဒီဓာတ်ပုံရိုက်ပြီးတော့ကြည်တိုင်းအဘိဓမ္မာတွေသိသဘောကြတာပဲအဲ့ဆိုဘာဖြစ်လဲသူရဲ့သားတွေငယ်ငယ်တော့သူဝတ်တာပေါ့နော်သူရဲ့သားလည်းကြတယ်ငါအမေတွေငါကိုဟိုပေးတယ်လို့ငါလည်းလုံးမှာပါအတ္တတွေအဘိဓမ္မာတွေဘာတော့မှပြီးတော့ဘာကိုကြောက်ပြောတာဒါနာတိတာကွင်ဝတ်တာတိတာရန်ဝတ်တာတိတာလှူတာကဒါနာဒါမဲ့မျိုးရိုးစင်ဆက်လိုက်အိမ်မှာဓာတ်ပုံချိထားတယ်ရှင်တော်ဝန်စုံကြီးနဲ့ကာနဲ့လေအဲ့ဒါကြည်တိုင်းကုသိုလ်ဖြစ်မှထင်လို့လားအတ္တတွေဒီအဘိနန္တေဒီအဲ့ဒီလိုဝါတာကိုကျင့်တတ်တာအဲ့ဒီဝတ်စုံတိုင်းငှားတာကွာကျင့်တတ်နေတာအဲ့ဒါအတ္တတွေအဘိနန္တေခေါ်တယ်ပြန်တွေးကြည့်ဒါပဲပြန်ပေါ်လာကုသိုလ်မှမပေါ်လာအဲ့ဆိုရင်ကုသိုလ်ကိုအကြောင်းပြုတော့ဗာဖြစ်မလဲအကုသိုလ်ဖြစ်တယ်တဲ့လောက်ကြရန်ကုန်သားတော့စံပဲရှင်တော်ဘုရားသွားပြီးတော့နောက်ဟုတ်တယ်
နောက်တောင်တော့မှရှိတယ်ဘိုးဘိုးကြီးတဲ့ဘိုးကြီးတော့ပြဘယ်နဲ့ဗျာရန်ဟိုကိုဟိုဘေးမှာဆရာတော်လေးဆရာတော်လာပြပါလားဆရာတော်ရှိမှကိုမသိဘူးသူဆိုအားလုံးမော်ပြီးပြန်လာမှဆရာတော်ရှိရောက်လာချွေတလုံးလုံးနဲ့ချင်းကောင်းဒါမှမပြောရပါဘူးဦးဇင်းအကြောင်းမှာဝတ်တဲ့ခါမှာလဲရှင်မြတ်ဒီကိုရှင်အောင်လှည့်ခြင်းပါတယ်ဆိုငါเจ้าမှာဝတ်တော့မလှည့်ရဘူးဆိုပြီးပဲဝတ်တော့မလဲဖြစ်မဲ့ကုသိုလ်တော်ဖြစ်ခွင့်မရှိတော့ဘူးဒါကြောင့်ပထမဆုံးအကုသိုလ်ဖြစ်ခန့်လိုက်ပြီးမှတိတိကျနှိတ်ကောရတာရမ်းဖြစ်ခွင့်ဖြစ်မှုပြီးရောဒါမှမလို့ရပါဘူးဗျာသူဝတ်တာ9ရက်တည်တယ်ဒါကြောင့်မို့ဝတ်ရင်တစ်လလောက်ပေါ့သိကြတင်ပေးမယ်သူတို့ဒီနေ့ကြက်ပုံရတယ်စင်ကူမှာလေတခါသူတို့ကိုရင်ရဟန်းကိုကြားတယ်တော်နပပေါ့နော်ကျောင်းကလည်းကျင်းတယ်လေဗျာဒီလိုမျိုးမဟုတ်ဘူးအာယုံကိုတတ်တဲ့အနေနဲ့ဘယ်မှမသွားဘူးတရားမထိုင်အဲ့ဒါမြန်မာပြည်ကနေပြီးတော့လာဖို့တဲ့ကိုရင်တပါသူကအိမ်မှာဂိမ်းစောနေကြတယ်ပြီးတော့ Facebook လည်းတောင်းနေကြပေါ့နော်ညအိတ်ရောရောင်တယ်တဲ့ဆရာတော်မတရားဘူး Facebook လည်းပြီးမသုံးရှိတယ်အဲ့ကောင်အဲ့တော့ရှင်းနေပို့မလေးရဖျားအတ္တလေးတွေမိနန္တတွေဖြစ်မှာဆိုတော့တချို့ကကိုရင်ဝတ်တာရန်ဝတ်တာကိုပြောနေတာဘာဖြစ်လို့ဝတ်ရလို့ပြီးတော့ကြွားလို့လူများရှိလို့ခုနရေဝရနဲ့ကြည့်ပါလားရေဝရကုသိုလ်များမှာဆိုလို့ပေါ့နော်ဟွာတာပြောတာပါရမယ်နော်မဖြစ်စေနဲ့နော်ရပါတယ်ဘယ်ကြောင့်မှတော့ကိုသိရင်တော့မလုပ်တော့ဘူးသိကြတယ်သိတဲ့ပုဂ္ဂိုလ်မလုပ်တော့ဘူးလုံးရင်ရှက်မရှိလို့ပဲဟုတ်တယ်လေသိနဲ့လောက်တာမရှက်လို့ဖြစ်မှာပေါ့ဒါပေမဲ့ဦးဇင်းတို့ဘုန်းကြီးတွေဒါမှဒါမဖြစ်သင့်ဘူးတပည့်စဒါနာဆိုလောက်ခိုင်းတာမဟုတ်ဘူးခက်တာဘုန်းကြီးကိုလည်းပွဲကြက်နေတယ်မသိဘူးမင်းတို့လူကဆိုင်းမထဲဘူးလားဆိုပြီးပွဲပြတ်သွားပြီဟုတ်ပြီနော်ဘာဖြစ်လို့လဲအတ္တတွေဒီအပိနဲ့ဒီလောဘဖြစ်မှာဆိုလို့နော်ရာဂတမ်းမဲ့မှုဆိုလို့ဒိဋ္ဌိအယူမှားသွားမှာဆိုလို့အဲ့ဒီအယူမှားတာကြောက်เสียအမေဖေတော့ကလုံးတယ်လို့သာသမီလည်းလက်လုပ်တယ်သာသမီတော့လုံးတယ်လို့ညီးမြည်တယ်လည်းလုပ်တယ်အဲ့ဒါရိုးရာဖြစ်သွားတာအဲ့ကြောင့်မနေ့ကပြောခဲ့တယ်ကုလစာရဗမာတွေရိုးရာလုံးနေကြတာများတယ်ဖျားဘွယ်တဲ့မာကန်တော်ဆရာတော်ဆိုရင်ဒါပြောတယ်ဖျားအတန်တက်ဘူးရှင်သာရိပုတ္တရာနဲ့ရှင်မောဂလတော့နှစ်တော့ခံနေတယ်မင်းတို့ဖျားနာမဲ့ခံပြီးတော့မင်းတို့ပွဲလှုပ်ရှားနေကြတာဖျားပွဲဆိုဘာလို့မှတရားခံရမှာပွဲမခံရဘူးဖျားပွဲမှမကြိုက်ပဲနဲ့အဲ့ဒါကျဉ်းကျဉ်းဖမှန်လောက်ကြတာပေါ့နော်ဟုတ်ပါပြီပြောရတယ်နဲ့ရှည်သွားပြီပေါ့နော်အတ္တတွေပြီးနိုင်တဲ့တွေကိုထင်ရှားအောင်ပြောရတာဟုတ်ပြီနော်ဒါကြောင့်မို့ကိုတွေးတဲ့အခါမှာကုသိုလ်ဖြစ်တဲ့အလုပ်ပဲလုပ်ပါလုပ်တော့ကကုသိုလ်မပါရင်လုပ်တာတော့ကုသိုလ်ပဲနော်ဒါပေမဲ့ကုသိုလ်မစစ်တော့ပါဖြစ်တယ်တွေးတဲ့အခါမှာလေအကုသိုလ်ပြန်ဖြစ်တတ်တယ်ဒါအာရံမနုပါနေတယ်နော်အာရမဏနေပြောတာပြီးတော့ပုပ္ပေတုစေနာနေအရင်ကလောက်ခဲ့ဖို့တဲ့ကုသိုလ်ပြန်တွေ့တဲ့အခါမှာလည်းကျင့်နေတယ်ကုသိုလ်ကျင့်တာမဟုတ်ဘူးနော်တငယ်ချင်းတွေနဲ့လောက်ရတာဒါကြောင့်မို့တချို့ရှိရမလားငါတို့တငယ်ချင်းတွေစုကုသိုလ်လုံးမှာသိပျော်စရာကောင်းတာအတ္တတွေအပိနံတယ်ကုသိုလ်အကြောင်းမပြောဘူးပျော်မဲ့အကြောင်းကိုပြောတာမျိုးပေါ့နော်အဲဒါအတွေးခေါ်မလွဲပါနဲ့ဗုဒ္ဓဝါဒမှာပထမဆုံးပြောတဲ့စကားကသမ္မာဒိဋ္ဌိ right understanding အရှိကိုရှိတဲ့အမှန်ကိုမှန်တိုင်းသိရမှာယုံနဲ့ဓမ္မသင်္ခါရသဘောကိုမသိဘူးဆိုတော့ကုသိုလ်တော့သိရမှာလေအဲ့ဒါသူရဲ့စိတ်ထဲမှာပေါ့နော်ကုသိုလ်ဆိုတာလူတာတဏ္ဍပိတာကံတာကုသိုလ်လို့ထင်တယ်အကုသိုလ်ဆိုတာတတ္တဖြတ်တာကိုထင်တယ်တတ္တဖြတ်တာကိုကြတော့အကုသိုလ်ခေါ်တာမဟုတ်တော့ဘူးဒုစရိုက်ဖြစ်သွားတာဒါကြောင့်ဗုဒ္ဓဝါဒမှာရှိတဲ့စကားလုံးလေးပေါ့နော်သူရဲ့ထန်လေးကိုသိဖို့လိုတယ်သူတို့ကိုတလားဆိုတဲ့စကားလုံးအာကိုတလားဆိုတဲ့စကားလုံးကုသနာဆိုတာကနှစ်မျိုးရှိမယ်စိတ်ရှိမယ်စေတသိက်ရှိမယ်အဲ့ဒါပေါင်းလိုက်ရင်ကုသိုလ်စိတ်စေတသိက်ရှိမယ်ကုသိုလ်စေတသိက်ဒါဆိုကုသိုလ်ရဲ့သင်္ကေတအလုံးဒီစိတ်နဲ့စေတသိက်ပဲဆိုင်တယ်အလုံးနဲ့မဆိုင်ဘူးပြီးတော့အကုသိုလ်မှာလည်းစိတ်ရှိတယ်စေတသိက်ရှိတယ်သူဒီအလုံးနဲ့မဆိုင်ဘူးစိတ်နဲ့ပဲဆိုင်တယ်ဒါပေမဲ့စိတ်ကိုပုံဖော်ဖို့အတွက်ဘာနဲ့ဖော်ရလဲဆိုတော့အလုံးနဲ့ပုံဖော်ရတယ်ကုသိုလ်စိတ်မှာဦးဇင်းတို့ကဒါနဒါလှူဒန်းပေးကမ်းခြင်းနဲ့စိတ်ပဲဒါအာလောဘ
လောဘမရှိလို့စတယ်ပဲဦးဇင်းတို့နားလဲရတာဟုတ်ပြီနော်အကုသိုလ်မှလည်းဒီတိုင်းပဲအကုသိုလ်စိတ်တဲ့ဒိတ်ကဒုစရိုက်ဖြစ်စေတတ်တယ်ဒီမှာကျတော့အလုတ်ကိုပါဟောပုံညာကရိယာလို့ခေါ်တယ်စကလုံးတွေကထန်နေတာဒါစိတ်စတဲ့ဒိတ်နော်အလုတ်ကိုကျတော့ပုံညာကရိယာဘလောက်ပဲကုသိုလ်စိတ်ရှိနေကုသိုလ်လုပ်ကိုမလုပ်ရင်ကုသိုလ်မတိုးစိတ်ပဲလူချင်းတဲ့ကုသိုလ်စိတ်ပဲအဲ့ဒါဘာဖြစ်လဲစေတသိက်ကကုသိုလ်စေတသိက်ဖြစ်တယ်ဒါပေမဲ့မလူသေးသေးဒါနမဖြစ်ဘူးအဲ့ဒါပြောမှာကုသိုလ်မရဘူးလုံးဝမလုပ်တာလုံးဝရမှာလေမလုပ်ရင်မရဘူးဒါဆိုရှင်များရင်ဒီကိုကုသိုလ်စိတ်ဖြစ်ပြီးတော့တရားမှန်တော့ဟုတ်တယ်လေဒါလည်းပုံညာကရိယာပဲပါရမလားဒါနသီလဘာဝနာဆိုတာဒါနက3ခုသီလက3ခုဘာဝနာ4ခုဟုတ်ပြီနော်ဒါနနဲ့တွန်းလို့ပါလှူခြင်းနဲ့ဆိုရင်လှူမှကုသိုလ်ဖြစ်တယ်ဒီတိုင်းပဲသီလယူခြင်းနဲ့ဆိုရင်သီလယူမှသီလဆောက်ယူမှကုသိုလ်ဖြစ်တယ်ကုသိုလ်စံဖြစ်လို့ဆိုဖြစ်တယ်ပုံညာကရိယာမဖြစ်ဘူးနာမည်ကိုကြည့်ပုံညာဆိုကောင်းတာကိုကရိယာလောက်ရတာလောက်ရင်ကုသိုလ်မတိုးဘူးဒီတိုင်းပဲအကုသိုလ်စိတ်ရှိတယ်အကုသိုလ်စေတသိက်ရှိတယ်အကုသိုလ်စေတသိက်ဖြစ်ရုံနဲ့အပယ်မချဘူးဒါပေမဲ့နိဗ္ဗာန်တော့မရဘူးဘာဖြစ်လို့မရတာလဲအကုသိုလ်ရဲ့ဆွမ်းအပြည့်ရှိတယ်မကောင်းတဲ့ကြိုးပေးမှမို့လို့သူတွေဘရောမှမဲ့ဖို့များစေဘူးမဲ့ဖို့သာမရတာလေအပယ်ကြမပြောတာမှမဟုတ်တာအနာဂံဖြစ်နေသေးတဲ့၍အနာဂံဆိုတာတော်တော်အဆင့်မြင့်ပြီးအကုသိုလ်ရှိသေးတယ်ခင်သေးဘူးလောဘအကုသိုလ်ရှိတယ်မောဟအကုသိုလ်ရှိတယ်အဲ့ဒါပဲကြောက်လားမကြောက်ဘူးဒါပေမဲ့ဘာမလုပ်တာလဲဒုစရိုက်မလုပ်ဘူးဒုစရိုက်မလုပ်တာဘယ်ချိန်ကလေးကဒုစရိုက်မလုပ်တာလဲဆိုရင်သောတာပတ္တိမဲ့အရာကလေးကဒုစရိုက်မလုပ်ဘူးသူရဲ့အာသာချက်ပဲမလုပ်ဘူးဘာဖြစ်လို့ဝိရိတ3ပါးအမြဲဖြစ်တယ်ဝိရိတ3ပါးဦးဇင်းတို့သမ္မာဝါစာသမ္မာကမ္မန္တသမ္မာဇီဝလေသမ္မာဝါစာဆိုတာကဝစီဒုစရိုက်4ပါးကိုရှောင်ကျဉ်ခြင်းသမ္မာကမ္မန္တဆိုတာကာယဒုစရိုက်3ပါးကိုရှောင်ကျဉ်ခြင်းလေဒါဆိုရှင်မြတ်ရဲ့အဲ့ဒုစရိုက်7ပါးမှာအရက်မပါဘူးအရိယာရဲ့ထုံးစံထူးဆန်းတာရေထဲကိုအရက်ထက်သို့မဟုတ်အရက်ထက်ကိုရေထက်ကြက်တော့တိုက်အရက်ပြန်ထွက်တယ်တော်တော်ထူးဆန်းတဲ့အဖြေပဲအဲ့ဒါတခြားကြောင့်မဟုတ်ဘူးမဲ့ဖို့အစွမ်းကြောင့်လေဒါမဲ့ဦးဇင်းတို့တော့ live ဆမ်းပြီးတော့မတိုက်နဲ့နော်အကုန်ဝင်သွားမှာပုထုဇဉ်လေမရဘူးအရိယာပြောတာနော်အရိယာပြန်ထွက်တယ်ဗျာအဲ့ထူဆန်းတာပဲဒါမဲ့အရိယာမှန်သိရင်သွားဆန်းတာအဲ့ကံကိုစော်ကရောက်တတ်တယ်သွားတော့မဆန်းနဲ့နော်သွားမဆန်းနဲ့ဒါကြောင့်မို့တချို့ပုံကိုယ်တွေကြည့်လို့တခါကျရင်ဦးဇင်းအားမရဘူးပေါ့နော်ဆိုပါတော့ဆရာတော်တွေပြန်တော်မူသွားတယ်ပြန်တော်မူတော့မှအသားတွေမပုတ်ဘူးစသည်ဖြင့်ပေါ့နော်အဲ့ဒါတို့ကရဟန္တာဆိုတော့ခေါင်းအောင်လှုပ်ပြတာတကယ်လို့သာရဟန္တာဖြစ်နေမဲ့ဆိုရင်ဒါဓာတုစစ်တွေဓာတ်တော်ထိုက်တယ်လေဓာတ်တော်ထိုက်တာဒီလိုလှုပ်မလို့လုံးရပါဘူးသူတို့တော့ကြီးညိုလို့ဆိုတဲ့စကားတစ်ခုနဲ့လှုပ်တဲ့လှုပ်ကမှန်မှန်ပြီးမှားနေတာကြီးညိုရင်အလုပ်ကပြောင်းရတာပါတယ်ဘာဖြစ်လို့လဲသီလပါတယ်လေပါစာနာလေးစားရတယ်လေဝေဝေးစားမဟုတ်တာမလုပ်ရဘူးလုပ်ပြချင်းညဖန်ဖန်မလုပ်ပါနဲ့ရဟနာဖြစ်နေဘယ်လိုလုပ်မလဲမသိဘူးပေါ့နော်အခုပြောတာဒုစရိုက်က7ပါအကုသိုလ်နဲ့ဒုစရိုက်ကမတူဘူးဒုစရိုက်ကညင့်တယ်အကုသိုလ်ကနှိမ့်တယ်ဒါပေမဲ့အကုသိုလ်ကပယ်ရခဲ့တယ်ဒုစရိုက်ကပယ်ရလွယ်တယ်ဥစ္စာအခုမတတ်ဘူးလေတတ်ဘူးဘာလို့တတ်မှာဒါပေမဲ့ဒေါသမရှိဘူးလားရှိတာပေါ့မဆိုင်ဘူးလေမတတ်တာနဲ့ဒေါသရှိတာပါဆန်လို့လေတာရခက်တာအကုသိုလ်ရှောင်းလွယ်တာကဒုစရိုက်ဒါကြောင့်လွယ်တော့ရင်တော့ပါတယ်ပြီးမှခက်တာကိုရင်ခက်တာမှမတတ်ရတယ်အဲဒါနားလည်ဖို့လိုအပ်ပါတယ်တော်တော်ကိုလိုတယ်ခုနပြောတဲ့အတ္တတွေပြီးနိုင်တယ်လေဆိုတာဒုစရိုက်ပြောတာမဟုတ်ဘူးအကုသိုလ်စိတ်ပြောတာအကုသိုလ်စိတ်မှာလောဘမူစိတ်၈ပါးပါတယ်လေလောဘမူစိတ်၈ပါးမှာသမဏတာ၄ပါးပါတယ်သူကျင့်တတ်နေတာဒါကြီးလောက်ရတာကုသိုလ်ကကျင့်တတ်ဖို့လုပ်တာမဟုတ်ဘူးလေခက်ခဲကြည့်ကျွန်တော်ကိုခက်တယ်ပြောရမှာပေါ့နော်အဲ့ဒါပြီးတော့မှလည်းသင်ကြပါပြီးတော့ပဋ္ဌာန်းတယ်သင်ကြပါကြောက်သွားလိမ့်မယ်သိရတယ်မလုပ်ရဘူး
lâu yên trọt trọt ta đi con luôn vậy trọt trọt của ta đi con luôn vậy uống rồi ta ta làm mà bỏ nó trong bila xe đó rồi làm mấy chi vậy trong bila xe đó rồi bên đuôi cua đấy xe đó tôi này là cái mà chú mình làm điều anh rồi không mấy bên đấy xe đó là bao tôi quên phu ra cả mà anh là bà biểu ra bỏ nó anh này trong bila xe đó phải làm mẹ uzin nghe bỏ nó mấy đấy xem phía tôi nói mà nia là mà cháu cũng là phía nó mấy đấy xe đó anh là xe đó biến biểu đấy cháu lúc tôi nói mà nia tôi mà chỉ để tây rồi bây giờ được miết tràn này phụ ya đấy mình đâu nén đâu mà chỉ để anh đuổi xếp đá rồi cả miết tràn này mình à bu anh nhung cháu lúc tôi nói mà nia đấy đi vô anh này xe đó là phụ đề xe đó còn tao là xe đó phía làm này bốc qua này đó chỉ nhớ rồi là tình anh đi vài chú đã cho trên sông à bây giờ bây giờ sẽ có sinh sinh lý cháu lúc đi ra ba rồi xe đó biến đổi chẳng cái này xe đó biến đổi mình chỉ ra lại đấy thì còn tôi tắt đi con hình đó như thế này tắt đi machine đó tôi thoát khỏi lấy này cái tôi thoát đó cháu cũng mau trong là xe đó phải biết lú cháu đó à bây giờ nó đối với lâu đấy rồi lú này bao nhiêu lâu à cô đối với lâu mà tắt trên đấy đối với xe mà đó lên trên này đối với lên mà đó ai cháu bây giờ nó tôi tắt đi con à phải biết lú này lý do này mà đi đấy lú này mà đi đấy tôi tắt đi con này ai cháu đi con tắt đi tôi con nhỉ nhiều biển này tắt đi này nó tôi thoát khỏi lấy mẹ mà đi sẽ có được con này biển tại sao mà bây giờ nó tắt đi con bị đối với lâu này cô thấy tắt đi con là chỉ lại cô bạn này à cô tắt đi con này số ra đi lâu rồi được qua về em mà chị cô bạn này à chỉ để mi à tao nói để cho nó được qua bị lấy mẹ lúc đấy ấy thì cô bạn này tắt đi cũng mất đi luôn máy US này ra tôi nói máy đấy rồi cô bạn này tắt đi bèn mi lấy mà đâu gì đâu gì đi phải biết luôn cô bạn này tắt đi mà cô nào biết là aku tôi ba đấy ấy aku tôi say xí này đấy aku tôi đối với lâu này nào vậy ấy aku tôi say xí này đấy thằng ra cái mà lâu anh nào cái phim này vậy khi nào phim mà thằng ra lâu đã anh em tắt đi con lâu lại đấy lâu đấy tắt đi con lâu chạy tới lù tắt rồi đấyအဲ့ဒါသူကိုယ်သူတတိကောင်းလာကြီးလို့ထင်တာဒါမဲ့သူလှုပ်လိုက်တဲ့အကုသိုလ်ကံတတိကသူ့ကိုဘွားတိုင်းဒုက္ခပေးတော့မှာဒါပေမဲ့ဦးဇင်းတို့တွေ့ဖို့တဲ့လူတွေပေါ့နော်ဒုစရလုံနေတဲ့ပုံကိုဆိုရင်ကိုယ်တော့ဗာဆင်းမှာမဟုတ်ပါဘူးတကယ်တော့သူတို့ကြည့်တနာတော့တနာမိတယ်ဗျပြီးတော့တခုဝန်တာတာကသူကျူးလွန်တဲ့ဒုစရမျိုးငါမကျူးလွန်တာတော်တော်ဝန်တာစေဗျတနာလည်းတနာမိတယ်ဝန်လည်းဝန်တာမိတယ်ဒီဖျားလောင်းလေးကိုသူတို့နာဘီရင်ကြီးကသူကိုကိုရဲ့ရသေးကိုချီကိုခိုင်းတဲ့အခါမှာခေါင်းပေါ်မှာတက်ရလို့အပင်ကြီးနဲ့ကြည့်လိုက်တော့အော်ဒီကလေးကဖျားဖြစ်ကိုဖြစ်မယ်ပြုံးမိတယ်အဲ့ဒီပုဂ္ဂိုလ်ဟောမယ်တရားငါနာနေဆိုငါသိနေပြီတဲ့ငိုနေမိတယ်ဝမ်းလဲဝမ်းနေတယ်ဝမ်းလဲဝမ်းသာတယ်အဲ့ဒါသူတို့နာဘီရင်ကြီးကမေးတာပေါ့လေအရှင်ဘုရားငိုလိုက်ရည်လဲဘာကြောင့်လုပ်တာလဲရှိတာကဒီကလေးရဲ့နာဂတ်ကိုကြည့်ပြီးတော့ငါရှိမိတာငုံမိတာငါရဲ့နာဂတ်ကြီးငါငိုတာတဲ့ဘာဖြစ်လို့ဒီပုဂ္ဂိုလ်ဟောမဲ့တရားကတော်တော်အစင်မြင့်တယ်အစင်မြင့်တာလည်းမသိတာနော်ဘလောက်တတိကောင်းတယ်ဆိုတော့မသိဘူးဘာဖြစ်လို့သစ္စာတရားကိုဆိုမှတ်ကြည့်လို့မရဘူးဟောတဲ့ပုဂ္ဂိုလ်ရှိမှကျင့်ကြည့်လို့ရတာမျိုးအခုလည်းဒီတိုင်းပဲဦးဇင်းတို့ငိုလဲငိုမိတယ်ရှိလဲရှိမိတယ်ငိုမိတယ်ဆိုတနာမိတာဝမ်းနေမိတာတို့ဆိုလိုက်ကျွလွန်တဲ့ပုဂ္ဂိုလ်တွေကိုကြည့်တိုင်းဝမ်းနေမိတယ်ဘာဖြစ်လို့သူတို့ရဲ့ကံဒါမဲ့ဝမ်းလဲတာတယ်သူတို့ဒုစရိုက်ကျွလွန်ကိုဝမ်းတာမဟုတ်ဘူးသူတို့လုပ်တဲ့အကုသိုလ်မျိုးကိုမလုပ်လို့ဝမ်းတာတဲ့ဆိုသူလုပ်တာဝမ်းတာပြောတာမဟုတ်နော်ဒီကျလက်လို့အဲကြောင့်ဒီဥစ္စာတော့နိုင်ငံသားအားလုံးပေါ့နော်ဘယ်ဘာသာယူပါမကောင်းတဲ့ဒုစရိုက်ကိုတော့
Malo Sejina, man review. Who's a titi mediti, who's in another tweet. I met Ubanidia. The kind of men and doing ma. To auntie them merely. Udo looked at Chamadama, I would buy in. To every good or good one. Look at the ground. Show me Manaku. Mejibala. There may be the internet don't know, ma'am. Say I'm a beijing bully. The GBA Lubon Belluamle. But the Mara being a mine, Nama Wunda at Pura Shide, Araro, to do Julon de Pimu, Mam Julon Hadi, on the take and gone. Did I may who's in the Nile Abono, post to Panera, to the Boja. Ludia will pine with a Mishura or Kulida gone, he lit the say lacha. And I made it. Me is a little child net. Milona Yadamala. Milona Yadam Yadago. Malum Hob. Did me should a tema, Mama Bausula, visiting it. Okay. Pero me should go. Chinette Temale, Mama Bausula, visiting it. How did you do that? And I also do so. I look at Kamabo now. Koran, Titon, Chimo, the word. To Chokuran logo. Matimadane, 800 like Codini that day. I like Camino. Can Lazalo Miabu, can Lazalo Miabu. Fuzo mother Lazalo Yare, profiles 10 Yare. Camancello, Miao. You can't change. And then Bodaga, good look at Kamada, Akudo, Peter Dello, remind of her. Other chandy there, but good one idea. Jan of my president, no? I have Jan of the Bogoya, Jean Pieta. Jean Piero, Jean Pieta. Oh, Kuna Kuli Yodu way. Take the boy Janabe. Money, you descend it. Me go, but that name be me. Mishoda, Nam Hobo. That the Yamida. We are Milan now, I'll be the Mama Bao. I don't mean, ma, did I do that low daddy? Nam Lobo. Loader Bogo and Amabigo. Arama Agudo Kenali. Those are loaders wing. Those are Pibida. I'll be here. Agudo, Chide. No, low missing up, no? A good Aramana, not that Packet Dubai. Who Aramana or the lost wing, long nobody. Pakuduba Dome. No? Pakuduba Nidia Dora Kama, to a Mizam Shibu, Chida the power to Tonta Jarava. That down Upa Nataya. That down Kradia, da Kudo Bena. Kudo. That down Upa Nataya. Kradia go a jump you beat up. Kisaka version, Coco Bodan Bada, Name, Cambido. Naromanane. Nale on your beat. How the Lee? Maro Pia Google, they are Google, they are Chen and Thanga good as with Sakago, Biobido, Labi, Mana and Sabidi. Mana Sabidi. Mana Kiside, as a Tumiago attended. Go attend, cheated. Tradiano, Udo, Tabale, Agudo. Tumia attended of Boda Gugara. Mejibala. Coco Tenjin of Boda Gugara. Mejiba Coco. Coco let him Jimbo, Tumia lay at him with the Jimbo, attend Jijin, attend the Jin, she needed Mana Kinjin, Ora Gugara, money. Taman Tadana Sores Longo Kawa Lobido. Maroti than Yete. Chi. Ludi Pion is a long emma. Pinya Warama Pari. That down Ubani Daya, Mana Sabedi. Tata Suraga, Piadia than another Makuga at Tadabe. Pido Kudo Loy Kudo Yamelo Tira Tadabe. Pido Akudo Loy Akudo Chu Yamelo Tira Tadabe. As a Nadoga Kudo Lode through Akudo Lonely Dado, Joy Lebe. Chi Naro Akudo Lode through Akudo. Kudo Yosemlu, what I mean Yama. Pido Lode Bogo ne Gune Ni,
ကိုကနေတော့သူ့ကို remind လုပ်ရမှာအထင်သိတဲ့စကားပြောဖို့မဟုတ်ဘူးမင်းတို့လိုပုဂ္ဂိုလ်ကတော့ကွာသိရင်တော့မြင်အောင်ပါသေးတယ်အမေသူဒီမင်းကြလာပဲမပြောရဘူးဘာဖြစ်လို့အဲ့ဒီပြောတဲ့စကားကမာနဖြစ်တဲ့အတွက်အကုသိုလ်သဘောပေါက်ဖို့နော်ဒါကြောင့်ဗုဒ္ဓဘာသာကိုသူများတော့မသိဘူးဗျဒီသာသနာရေးကိုရှင်ယိုခွင့်ကျင့်သုံးခွင့်ရတာရဲ့ဘုရားကိုကိုယ်ွယ်ခွင့်ရတာရဲ့ကကိုယ်မှရှိနေတဲ့အမှားတွေကိုလေထောက်ပြသွားတာဒီမင်းမှားနေတယ်မင်းပြင်မင်းမပြင်ဘူးလားမင်းခံမှာမင်းဖြစ်ရှင်လားမင်းခံပေါ့မရဘူးအခုကြည်ဥစဉ်မှာရှိတတ်တယ်သူများနိုင်ငံသွားတဲ့အခါမှာလေဖြစ်တတ်တယ်ဆိုပါစို့ဟောတရားတရားကိုအခြေခံပြီးတော့ဘုန်းကြီးကိုထားတယ်တရားတရားမရှိတဲ့ပုဂ္ဂိုလ်ကြည့်ပြီးငါတို့ကကံကောင်းတာငါတို့ကံကောင်းတယ်သူများဖြစ်ပြောစရာမလိုဘူးလေကိုယ်တရားမှာငါအကုသိုလ်တွေထဲမှာငါမပါဘူးငါကုသိုလ်တွေထဲမှာပါတယ်အကုသိုလ်လုပ်တဲ့သူပုဂ္ဂိုလ်ကရုဏာဖြစ်လာရောပဲကရုဏာဖြစ်တာမဟုတ်ဘူးအထင်သေးတာမာနပဲအထင်မသေးနဲ့အထင်မကြီးနဲ့ဟုတ်ပြီနော်ဒါကြောင့်မို့ဖရာတရားသံဃာယနာသုံးပါးကိုကိုးကွယ်တဲ့ပုဂ္ဂိုလ်တယောက်ဖြစ်တဲ့ဆိုပြီးတော့လေသူများအထင်မသေးပါနဲ့ငါတို့ကောင်းတာကိုလုပ်ထားတယ်ဒါနဆိုရင်ဘယ်တော့မှလည်းမနှေးဘူးနော်မင်းတို့လိုကောင်းရင်မဟုတ်ဘူးနော်မပြောမိစေနဲ့နော်ငါတော့မွေးနေတဲ့မှာကုသိုလ်လုပ်နေကြနော်မင်းတို့လိုမဟုတ်ဘူးနော်မပြောမိစေနဲ့ငါတို့ကသီလအမြဲတမ်းယူတာနော်မင်းတို့လိုပေါလောပဲစားမဟုတ်ဘူးနော်မပြောမိစေနဲ့လောက်တာကကုသိုလ်ပဲဖြစ်တာအကုသိုလ်အဲ့ဒါချမို့ပကတူပနေတရားတဘာဝရာမှားဒါအမှန်ဒါအမှားဒါဆိုရင်ကိုပြောမယ်စကားဥပါကိုထိအောင်တော့မှလေကိုကအမြဲတမ်းပြောနေကြတာလူတွေကဒီကောင်းနေမိစ္ဆာတွေကိုကရောဘလောက်မလီတော့ပြောတော့ဟုတ်တယ်လေဦးဇင်းတော်ကတကယ်သစ္စာတိတိတာမဟုတ်ဘူးမှားနိုင်တဲ့ပုံတော့ပါသေးတယ်ဘာဖြစ်လို့ပြောရတယ်လဲရှင်မောင်းလံပဲကြည့်အောင်တိအသိရင်တဲ့ကဘာသိပါနေဖြစ်တာနော်ပန်တဲ့ဆုကလည်းအကပါဝကဆုနော်ပါမန်ဆုမဟုတ်ဘူးအမေနဲ့အဖေကတတ်တယ်မှာသူပါသွားသေးတယ်အရိယာမဖြစ်မချင်းပုရုဇဉ်နဲ့မှားနိုင်တာကြီးပဲအဲ့တော့သူများမှားနေတာကိုမှားနိုင်တဲ့ပုဂ္ဂိုလ်ကမှားနေတယ်တော့မပြောနဲ့တန်ခါယူရတယ်ဒီအမှားမျိုးငါမမှားအောင်နေရမှာဒါပဲလေမင်းတို့မှားနေတယ်ငါတို့ဘယ်တော့မှမှားသွားမလုပ်နဲ့ဘာဖြစ်လို့ तू မမှားတာကိုမှားနေတတ်တယ်ဟုတ်တယ်လေလူဟိုဗျအဲကြောင့်ဒီပကလူမနေတရားလေသိကျေစုတင်မှုပေါင်းတယ်လေးလာပါအဲဥစ္စာပဋ္ဌာန်းကိုအချိန်ယူပြီးသင်တယ်ပြောပြီးသားဒါမျိုးကိုဘယ်သင်တန်းမှမသင်သေးဘူးအဲ့လိုလည်းအခုအချိန်မယူဘူးသူတို့ပဋ္ဌာန်းသင်တန်းကိုသင်ပြီးလို့ရှိတယ်3ရက်နဲ့ပြီးသင်တယ်ဘယ်လိုသင်လဲဆိုတာဒီထဲမှာပါတဲ့လူကိုသိလိမ့်မယ်တိယုံမဲ့သင်လိုက်တာလေအခုကျတော့ကျွန်တော်ကကိုเจ้าအောင်ကိုသင်ရတာလေဘယ်မှာသွားကြလဲမလို့ဥမာကျတော့သွားတယ်တခါကျရင်ဆိုပါစို့ကျွန်တော်ဒီချင်းပြင်းနေပဲသွားတင်ရမယ်ဆိုရင်သွားတာနဲ့တင်ပင်ပန်းတာဟိုရတော့သိမသိနိုင်တော့ဘူးအဲ့ဒါဆိုမှပြတယ်တူတို့ကျတော့ကိုခန့်နေထွက်လာတန်းတင်တာဆင်ပြတာပေါ့ပြင်ထားတော့ဒါကြောင့်ငါတို့ဖះကိုကိုွယ်တယ်ငါတို့တရားကိုွယ်တယ်ငါတို့တန်ခါကိုွယ်တဲ့ဆိုတဲ့စကားနဲ့သူများကိုအထင်မသေးမိစေနဲ့သို့မဟုတ်ကိုလည်းအထင်မကြီးမိစေနဲ့ဖះတရားတန်ခါနာတော့မှကိုွယ်တာဒီကိလေသာကင်းအောင်ကြိုးစားမယ်ဆိုတာကိုပြတာပါဒီတိုင်းပဲငါတို့ကုသိုလ်လုပ်နေတဲ့ပုံကိုယ်တွေမင်းတို့လိုအကုသိုလ်လုပ်တဲ့ပုံကိုယ်နဲ့ငါတို့နဲ့ဘာမှမဆန်တော့ပြောစရာမလိုဘူးဘာဖြစ်လို့လဲ quite different ပဲလေမိုးနဲ့မြေဟာဘလို့မှမထိနိုင်ဘူးဘာဖြစ်လို့ကုသိုလ်နဲ့အကုသိုလ်ကလည်းဒီတိုင်းပဲကုသိုလ်ကဒုက္ခတိအကုသိုလ်ကဒုက္ခတိကိုပြောစရာမလိုပဲနဲ့ကွက်ပြားခြားနာပြီးသားတခုကိုဘာဖြစ်လို့ရှေဝေးတော့ပြောနေတာလဲအဲ့ဒါချမ်းမောထင်သေးလို့ဒါဆိုရှင်များရေဒီဘာမှပြောတာဟုတ်လားပြောရမယ်ပြောလို့တော့မရဘူးဒါပေမဲ့မာနတန်မပါနဲ့ကရုဏာတန်ပါတယ်မတူဖះကမာနတန်နဲ့တရားဟောတာမဟုတ်လေကရုဏာတန်နဲ့တရားဟောတာလေတကယ်သိစေခြင်းတာရဲ့ပြီးတော့အမှားကိုပယ်အောင်ပြောပြတာအဖြစ်မှာအဲ့လိုမျိုးနဲ့မင်းတို့ကောင်းလေးမျိုးဆိုမလုပ်နဲ့မာနထုတော့ဒုစရနေပြန်မျက်နှာပါမာလာတယ်ပြီးတော့မျက်နှာပါရွက်လာတာပြောရင်မင်းတို့လို့ဖြစ်တော့အဲ့ဒါမာနပဲပါတယ်နော်ပါဠိမှန်တွားကြည့်နော်ရန်ရေးထားတာမဟုတ်ဘူးနော်အဲကြောင့်သဒ္ဒံတရားဆိုတဲ့
Kudu so that Radiago, Upanitaya, Miro, Mana Zabidi, Mana Piside. Tanamia de Bo, Date, Kanadi, Man, Nadi, Date, Kanadi. Date, Tigule, you that day. Date you, Ma Abule, Malu Belonenda. She did it. Minute to Nelula, Middle Lula. Tenet in the Google, Abile, attend G at the home you want, no? Peter, you left Mother Day, Peter, the land to dance again. That at the Buddha Mo, no? Not a lama. That's when I put the piece on the chair. Mana ye, the dear, one by your mamma. Give my yama. Udu yama. Mana ye, the dear, dating. Kanadi. Tada Ubanida Manazabidi, Dede Kanadi. Julia Leda de, the Moho Atale Chile. Hobina Alaja, we know Narame the tea go to the Juba. Narame the tea, to do Palau Bay Shuo came below, Migo Wellway, Jango South South, the Jang and Name go. Tu nam mà biết khe bà bố tu miang go nam mà biết lại đấy ta sẽ xin miang đi ở lưu đầu nam mà tết lúc miang lại được làm một nam mà tết làm tết đó nam mà thế thì ata mà bà gì nè bà biết lúc nam mà tết là lệ tu sẽ nam mà xí mà lá tết lúc khi mà tu đôi con đôi mà lại xóa đi đấy nam mà thế thì lưu ví dụ nam mà tết đi ở nam mà tết đâu làm mấy mà xóa nam mà tết làm nam thế thì nó phiền nam mà con nó Lucian Namashide. And a Baja you Tadalezoro. You jelly bono, you jet going on dating kin. Nga Lunano dream, Manapime, Nga Lu de Ludui, Dejibime. But do no, Lu 9 days in Mana, Nga Ludazin, Deji. That's a Shimia, did he come, Bluma? Maluramo. Tata the Ashido Tulani. We don't know, packet tea code. The Bawa Giamao, now I'm doing it. That's when Nametata Blumle. We don't know, Kuto de Kama Bono, Dana Gudoma, Dana Bida Kanashide, Pati Dana, Mia Wida Shide, Padano Modena, Tadu Kola Shide, Lucian Name Tutani, Bajuya Leswin, Patan Modena. Mine Bogo and Tadu Koloyade. Pabilo, Name Tutani, go sharing of Vida. Do it, yeah. Yama Bono, Tari the Mishide, Tari the Midui, she then Luigi, Tari the Chita Bono, Ta Chida, Ta Chida. Then so the Yama Bono, Chichin coded and Naga do what good kama, wait that Pitazid. He thought at the mid when never, oh, good on logo chimship, Nada being a double, another midi, Ludo Loleda, the gate can't you be the kama? Yeah, Bono. The Mia go to be mam hobo, Ganga go to be ma, Daniel thought at the midwest so there's a carne, I'll go to them a piece in it, those are them alone missing it. So they are about the Pogia, wait damn penny low. They only deny it a swam book. Lobaga, wait a piece out. Oh, they didn't hear Savioli. Wait at the Bawaya, a sat out there shot. Shama, do a thought the midway do a shot wicked. Shimia and Tadamida Shanjuida, Kudu Pula, Kudu Sepa, Makudu Vida, Mama, Mother me. Nga, Teti. Nala Mimulo, 3 days when Teti Pida day. Adanele Peda Pido, Lenida. Nini Jalabi, Adane, oh, Mapile Dida Janibi, Adole, Luri Bio Maba, Sepida. Lu Jama Lude, Luidoli. Jang when one ma, using Koma Bono, using the disability. La de Lu Alo. More de Amogo, Pivia Bazis with the Sanane. Arane, Lucian Name would be Hale. Ubadu body. U ni a Ji Su Jue
ဟုတ်မလားနာမည်လေကြီးကျယ်ရေးရတယ်ခါသူတို့နာမည်နဲ့တော့တူနေမှလည်းဆိုရသေးတယ်တော်တော်ကိုခက်တယ်ဟုတ်မလားတော်တော်ကိုခက်တယ်လွဲကိုလူရအဲ့ကျွန်တော်ဒိဋ္ဌိရှိနေတော့ဒိဋ္ဌိကသူအတိမခံဘူးဟုတ်မလားဥနေရရေးဆိုရင်သူဥညာနာဝရကောင်းမှုပဲလုပ်လိုက်တော့ဟုတ်တယ်ဥညာနာဝရကောင်းမှုပေါ့နော်အဲ့ဥမီဆိုတဲ့လူကြီးကဥညာနာဝရနဲ့သူနဲ့သားဖာတော်တာကိုအဲ့ဒါသူသွားပြီးတော့လေရေစာလို့တဲ့နေ့တွေတော့ကြာပြီမှပင်မန်းတို့ရေစာတော့လေဒီလေးတောင်းမှာပါလေလို့ရေဦးစင်တာရောက်တဲ့ခါမှာနာမည်တော့တူတော့အေးဒါရင်ငါနာမည်ပါလားငါနာမည်ပါလားပြောနေငါဖြစ်ချင်မှဖြစ်မှာလေအောက်မှာရှိသေးတာ哦ငါနာမည်ဆိုမောင်ကြီးတဲ့အများကြီးရှိတတ်တာလေအဲ့နဲ့အော်ငါနာမည်ပါလားအောက်မှာပြောအေးငါသားငါအတွက်ရည်ရွယ်ပြီးတော့လှူထားတာပဲကောင်းလိုက်တာတာဒုခေါ်တယ်အဲ့ဆိုရင်လှူထားတဲ့ခါမှာနာမည်ရေးထားတာဟာပတိဒါနကုသိုလ်ကို sharing လုပ်တယ်ကြွားဖို့အတွက်နာမည်ထိုးတာမဟုတ်ဘူးငါတို့ဒီလူလှူထားတယ်မြင်တဲ့သူအလုံးကုသိုလ်ရပါစေဆိုရင်ယူချက်နဲ့မတူနော်ငါလှူတယ်ဆိုတာသိစေတော့မဟုတ်ဘူးငါလှူတာဒါပဲငါပဲလှူနိုင်တာမာနရမယ်နော်ငါလှူတယ်ဆိုရင်ဒိဋ္ဌိငါပဲလှူနိုင်တယ်ဆိုရင်မာနအဲ့ဒါဥစဉ်ပြောင်းပေးတယ်လှူတဲ့အလှူကိုမြင်တဲ့ပုဂ္ဂိုလ်တိုင်းသာဓုခေါ်နိုင်ဖို့အတွက်ဘာလို့မှလဲနာမည်ထိုးပေးပါတယ်ဒီလိုမျိုးတွေးပေါ့နော်ပြီးတော့အနာရမေတတိယလေရေစဲချတော့မယ်ပေါ့နော်ကျောင်းရပြီးသွားပြီဖះကိုလှမ်းပိတ်တဲ့ခါမှာကြွလို့ရပြီပေါ့ဖះကြွတော့သွားကြိုတယ်ထိတ်မှာကအပြိုစင်900အဲ့မှာသမဏဒေဝီကထိတ်ဆုံးမှာပေါ့နော်အပြိုစင်900အဲ့ဒီအပြိုစင်900နောက်မှာသရိုးသား900အဲ့ဒီနောက်မှာတတိ900နောက်မှာတတိကရော900အဲ့ဒီ2000ရဲ့နောက်မှာအနာရမင်းနေတာဒိဋ္ဌိကင်းတာလေမာနကင်းတာလေကိုကြတော့မရငါလူရှင်ပဲရှေ့ဆုံးမှာကျန်တဲ့လူငါတော့မှလိုက်ကိုရှေ့ဆုံးသွားတာကျုံလုံးနဲ့ပြောပြတာပါနော်နာရမင်းနဲ့ဆက်ချင်ပဲလုံးဝဆက်ချင်ပဲဟုတ်ပြီနော်ကြွားခြင်းတာရဲ့သိစေခြင်းတာရဲ့ငါလှူနိုင်တာလူရှင်ကငါပဲမာနဒိဋ္ဌိအဲ့ဒါပြောတာဘာလို့မိတာလဲတတ္တာရှိလို့လှူတာလေတတ္တာမရှိဘာလို့လှူမှာတော့ဗုဒ္ဓဘာသာကိုနဲ့တာမဟုတ်လှူလိုက်တာဟောကြည့်ကိုလှူတာသူတို့လှူတာကိစ္စမရှိဘူးကျန်တဲ့ပုဂ္ဂိုလ်ကလေခြေတော်လည်းညောင်းတယ်နေလည်းပူတယ်ခြွေလည်းပြန်တယ်ကုန်းတော့ကိုင်းဆိုတော့ဘာလဲဟုတ်တာမဟုတ်မာနကြောင့်ဘုံရနေပြီးတော့တခါကြီးတို့ဓမ္မကြီးတို့အကြောင်းမှကိစ္စရှိတယ်လာခဲ့ပါအောင်ပြောရင်လေအိမ်မှာကားမရှိသေးလို့ဆိုင်ကယ်မရှိသေးလို့မလာကြဘူးဟောအဲ့လိုမျိုးကြွားစေရှိလို့လမ်းလျှောက်မယ်ဆိုရင်ဘလောက်ဝေးဝေးရှောင်းနိုင်တယ်တဲ့မာနဒိဋ္ဌိမလို့တွေ့ပါလိမ့်မယ်အခုသူတင်တဲ့တန်ခါမှဆိုရင်ပေါ့နော်ပါတယ်ဆိုရင်နည်းနည်းကြည့်ဆိုင်ကြည့်အလှရှင်ဆိုတာကိုမတိမှသိစိုးရင်ရတယ်အလှရှင်မှသိအောင်လည်းပဲမန္တတိုင်ခေါ်မှာပေါ့နော်တက်ပြကြတယ်အေးမန္တတိုင်တက်ပြရင်မန္တတိုင်ကျိုးရင်တော့သိတတ်တယ်အဲ့မာနဒိဋ္ဌိနော်အဲ့ဒါသတ္တဥပါနိဒမာနဇပိတိဒိဋ္ဌိကနာတိဒါနဲ့မကသေးဘူးလာမယ်သီလံသုတံစာကံပညာတူတူပဲသီလံကိုယူထားတဲ့သီလကိုမြည်ပြီးတော့မာနဇပိတိငါတို့ကငါးပါးသီလမြဲတာမင်းတို့ဘယ်နှပါရှိလို့တော့မလီတစ်ခါလေးမှယူတဲ့ကောင်ကများသူများလည်းထင်သေးတတ်တယ်ကိုလည်းအထင်ရှိတတ်တယ်သူများထင်သေးတတ်တယ်ပါနာကိုအောင်ဆိုင်ရင်ဒိဋ္ဌိအဲ့ဒါသီလအကြောင်းပြောပြီးတော့သုတမင်းတို့ပဋ္ဌာန်းသင်္นานတက်ဖို့လို့လားဟမ်ငါတို့ပဋ္ဌာန်းသင်္นานတက်ထားတာမင်းတို့နေမထမ်းဖြစ်နေကြတာလေစာကံမင်းတို့လှူဖို့လို့လားစာကဆိုတာလှူတာပြောတာပဲလေတတ္တကိုဖက်လိုက်ဖျားတရားနာရနာတော့သူခေါင်းမတင်ဘူးသူလှူတာမင်းတို့လှူလို့လား
လူတော်မှတပည့်နှစ်ပြားမင်းတို့လူကသုံးလို့ရလို့လားသူများထင်သေးတာလေပြီးတော့ပညာမင်းတို့ဘယ်လောက်သိလို့လဲပြီးတော့မှဆိုတာခက်တာနော်တော်တော်ကန်နေမရဘူးနော်ဘလောက်ပဲကိုထင်ကြည့်တဲ့စိတ်ရှိမာနပိုင်ဒိဋ္ဌိပိုင်အပယ်သွားရတယ်ဘုရားလက်ထက်ကကောသလမင်းစီကိုရောက်လာတဲ့ငါကြီးငါရတအားလှတာတယ်ရွှေအောင်တောင်းနေတာတန်ငါသေးရနေပြီးတော့ငါးတကောင်ရလာတဲ့ခါမှာပေါ့နော်ဟာအန်ကြတာပဲဒီငါရတော့ငါတို့စလို့မသိတော့ဘူးပေါ့လှတဲ့ငါရေးဆိုတော့ဘင်းစီသွားဖို့ဘင်းကလည်းပဲဖျားစီကိုပြအဲ့မှာငါဆိုတာသိတဲ့အတိုင်းပဲဗျရေထဲမှာနေတဲ့အခါမှာအသက်ရှူတာမသိတာပဲပေါ်ရောက်တဲ့အခါမှာသူကအသက်ရှူရတော့မှလေပါဇက်ဟာအသက်ရှူတော့နန်ဆုံးနေတာပဲလေအဲ့ဒါနဲ့မလီကြည့်လိုက်တော့ခန္ဓာကိုယ်ကလှသလောက်ပါဇက်ကနန်လိုက်တာရှင်ဗျာဘာကံကြောင့်များဒီလိုဖြစ်တာလဲဖေရအဲ့ဒါနဲ့ဖေရပြောတယ်ဒီငါရတမန်ငါမဟုတ်ဘူးဟုတ်တယ်အရင်ဘောကဖုံးကြီးမလေးခက်လန့်ပဲဒါကြောင့်အပက်မှမတွေးနဲ့နော်ဘယ်မှမတွေးချင်ဘူးဒီလူတွေကိုမျက်နှာငယ်လုံးလို့မျက်နှာပူလုံးလို့အရင်ဘောကဖုံးကြီးတဲ့တမန်ဖုံးကြီးမဟုတ်ဘူးပညာတတ်ဖုံးကြီးပြီးတဲ့ကသုံးပုံကိုလေထုံးလို့ငွေဒီလုံးတော့ကျွမ်းကျင်တာလေဘလို့ကျွမ်းကျင်ဗျာအတိကိုအကျင့်ဖြစ်မပြောင်းလက်တွေကိုပိုင်ဘယ်တော့မှမဖြစ်ဘူးအတိကိုအကျင့်ဖြစ်ပြောင်းမှာကိုပိုင်အတိဆိုတာလူတိုင်းသိနိုင်တာလေထုံးစံဒါပေမဲ့တဲ့ငါလိုစတတ်တဲ့ပုဂ္ဂိုလ်ရှိလို့လားမင်းတို့ဘယ်လောက်တတ်လို့လဲပညာတတ်မှုကိုအကြောင်းပြုပြီးတော့လူတိုင်းကိုထင်သေးတယ်ကိုထင်ကြည့်တယ်ဒီကံတွေကြောင့်တဲ့ဒီတဲ့အခါမှာငါဖြစ်တာဘာဖြစ်လို့ခန္ဓာကိုယ်ကရွှေအောင်တောင်းနေတာလဲပိဋကရဲ့စွမ်းအင်ဗုဒ္ဓစာပေကိုသင်ထားတဲ့အတွက်ခန္ဓာကိုယ်ကလှတယ်နော်သင်ထားမှာလားကိုလှမှခန္ဓာကိုယ်ဟောမလားဟိုကောင်ဆိုရင်တော့အမွှပွားနေပေါ့နော်ရှိတယ်ခွေးကြည့်ပါလားအမွှမရှိတဲ့ခွေးရှိတယ်အမွှပွားတားချစ်စရာကောင်းတယ်ဒါပေမဲ့ဖြစ်နေတာခွေးချစ်စရာတော့ကောင်းတာပေါ့ဟိုဖြစ်နေတာတရိษံချစ်စရာကောင်းတယ်ချစ်စရာကောင်းတာကလေလမ်းစရာပဲပြောပြင်းညံကိုတိတယ်ကိုတတ်တယ်သွားမလုံးနဲ့ငါသိတက်ဒီကြည့်မင်းတို့သိလို့လားမင်းတို့ငါတော့သိလို့လားမင်းတို့ငါတော့တတ်လို့လားမာနငါဆိုတာကဒိဋ္ဌိသူများထင်သိရင်မာနဒါကြောင့်ဒီမှာသတ္တသင်္ကသုဒ္ဓစာကပညာခေါ်တဲ့ငါးပါးစလုံးဒီနိဗ္ဗာန်ထိလဲပို့နိုင်တယ်အပယ်လဲဆွဲချနိုင်တယ်ဒါကြောင့်မို့ကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်တတ္တသင်္ကသုဒ္ဓစာကပညာကအကုသိုလ်ဖြစ်တာမဟုတ်ဘူးဒါပေမဲ့သူ့ကိုမှီပြီးတော့အတွေးမှားရင်အပယ်ကျသွားနိုင်တယ်ဒါကြောင့်ဗုဒ္ဓဘာသာပါဆိုသိကြီးကျယ်နေတယ်နော်သူများဘာသာတွေကမတည်သေးဘူးကိုယ်ကသိပြီးတော့အပယ်ကျနေတာဟိုတွေကဘာမှဖြစ်သေးဘူးသူတို့လည်းပဲစိတ်ကောင်းရှိပြီးကုသိုလ်လုပ်ရင်လူနဲ့ပြမဖြစ်နိုင်တာပဲလေဒါကြောင့်ဘယ်သူမှထင်သေးစရာမရှိဘူးဘယ်သူမှလည်းထင်ကြီးစရာမရှိဘူးသူများလည်းထင်မသိနဲ့ကိုယ့်ကိုယ်လည်းအထင်ကြီးနေသူများထင်သိရင်မာနဖြစ်မယ်ကိုယ့်ကိုထင်ကြီးဒိဋ္ဌိဖြစ်မယ်ဒါကြောင့်ဗုဒ္ဓဝါဒမှာအထင်ကြီးတဲ့စိတ်တွေပယ်နိုင်အောင်ပြီးတော့ငါလို့ထင်နေတဲ့အတွေ့တွေကိုဖျောက်နိုင်အောင်ကြိုးစားပါတယ်အဲ့ဒါမှကျင့်လို့ခေါ်ပါတယ်ဒါကြောင့်မို့လောက်တဲ့အလုပ်ကိုခြေခံပြီးတော့ကြွားနေတဲ့အဖြစ်ဟာဗုဒ္ဓဝါဒမှာမရှိစေရဘူးနော်ကြည့်လောကမှာရှိနေတယ်ဒါကကြွားတဲ့အဆင့်မာနဆိုတာဒါပါလေငါထင်တဲ့အဆင့်ကြွားထင်အကုသိုလ်မလို့အပယ်ကြခြင်းအကြောင်းဖြစ်တတ်ပါတယ်ရှိတာကကုသိုလ်လောက်ခတာကကုသိုလ်ပဲဒါပေမဲ့အကုသိုလ်အဖြစ်မခံနိုင်ပါတော့အဲကြောင့်ပုရိမာကိုတလာဓမ္မပေစီမာနအကုသလဓမ္မနကေသင်စီဥပနိတေယပေစေနာပေစီယောလူတိုင်းဖြစ်တာတော့မဟုတ်ပါဘူးတဲ့တချို့ဖြစ်တတ်ပါတယ်အဲ့တချို့တော့မှကိုမပါသေးနဲ့
သူများဖြစ်တာကိုလည်းမဆိုင်ဘူးသူများဖြစ်တာကိုသိရမယ်ကိုဖြစ်တာကိုလည်းကိုသိရမယ်ဥစဉ်တော့တော်တော်တည်ထားတယ်ကိုကစာသင်ပေးတာကိုစာသင်ပေးတဲ့ပုံကိုတရားဖြစ်တဲ့အတွက်ဒေါသမပြောင်းထင်းတယ်အမှန်တည်းပြောတာဒေါသမပြောင်းအကုသို့မပြောင်းထင်းတယ်သိနေလို့အကြောင်းတွေအကျိုးတွေကိုသိနေတဲ့အတွက်မကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့အကျိုးတော့မလိုချင်ပါဘူးဗျာကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးတော့လိုချင်ပါသေးတယ်ဘာဖြစ်လို့တဏှာရှိလို့ဒါလို့ဆိုမငင်းပါဘူးတဏှာရှိတယ်လို့ကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးတော့လိုချင်တယ်ဒါပေမဲ့ကောင်းတဲ့အကြောင်းကြောင့်မကောင်းတဲ့အကျိုးကိုတော့မလိုချင်ပါဘူးဗျာနော်အဲကြောင့်ဘုန်းကြီးဝထားတာပြောတော့မို့ဗုဒ္ဓဘာသာကိုယ်ဆိုတဲ့မန်တဲ့အနေနဲ့မန်ချိုးခံရမှာအဲကြောင့်မန်လေးဆရာတော်ပြောသလိုပေါ့သူ့နာမည်ကမောင်မာတဲ့မန်ဖြစ်ခြင်းဘူးတဲ့မဖြစ်ခြင်းလို့လေနာတတက်လိုက်အောင်ပဲသူ့နာမည်ကမောင်မာမောင်မာမန်မဖြစ်ခြင်းဘူးတဲ့မန်ဖြစ်တာလွယ်လေးရပါလေနာတတက်လိုက်မန်တက်တာအခုလည်းဒီတိုင်းပဲဦးဇင်းတို့မှာမာနရှိတာမှန်ပါတယ်မာနမဖြစ်အောင်နေပါတယ်ဒိဋ္ဌိရှိတာမှန်ပါတယ်ဒိဋ္ဌိမဖြစ်အောင်နေပါတယ်ဒိဋ္ဌိမရှိလို့မထင်နဲ့နော်မာနမရှိမထင်နဲ့ရှိတယ်မလေးရှိလုံးလို့ခက်နေတာမနဲ့ထိန်းနေရတာမနဲ့ကိုထိန်းနေရတာအဟုတ်ပြောတာရှိတယ်လောဘလည်းရှိတယ်ဒေါသလည်းရှိတယ်မောဟလည်းရှိတယ်ဒိဋ္ဌိရှိတယ်မာနရှိတယ်အိဒါရှိတယ်မစ္စရိယရှိတယ်ကိုစားရှိအကုန်ရှိတယ်ဗျာဘာလို့ခြင်းနဲ့ကပြောလူတွေမှာရှိသမျှဥစဉ်မှာရှိတယ်ဒါပေမဲ့လူတွေလို့တလောက်ဥစဉ်တို့လည်းလို့မရဘူးလူတွေဖြစ်တလောက်ဥစဉ်တို့လည်းဖြစ်လို့မရဘူး you have to know who you are ကိုယ့်ရဲ့ဂုဏ်တွေကကိုပြန်ထိန်းပြရသေးတယ်လေငါဘာလဲဆိုသိရင်တော့ကိုထိန်းရတာပဲမြူချတာပဲနော်အဲကြောင့်အဖြစ်မခံပါနဲ့ဒါကြောင့်မို့လူမိုက်နဲ့ပြန်ပြီးတော့အကုသို့အဖြစ်မခံပါနဲ့လူကောင်းနဲ့ပြန်ပြီးတော့ကုသို့ပဲဖြစ်ပါစေအမေပြိုင်စရာတော်တော်ရှားနေပုံရတယ်လူမိုက်နဲ့တော့ပြိုင်တာမင်းဘာလို့မိုက်လို့လဲရီတာပေါ့မင်းတို့မိုက်တယ်ဆိုတာငါ့ကိုပဲမိတယ်ဥပနိဒေယရှိတယ်မင်းတို့မိုက်တာအလုံးစုံတပွားငါမိုက်ပြမယ်မင်းတို့တန်တရာတခြားမင်းတို့ခေါ်ရဖို့ချင်းလို့လားဥပနိဒေယပြောတာနားထောင်ပါနော်အဲကြောင့်ကျွန်တော်ပါလာတဲ့နားနဲ့မကြားနိုင်ရင်ပညာနားနဲ့နားထောင်တတ်ပါစေဗျာအခုတူတာကျွန်တော်ပြောပြတာနာယူအလုံးဒီတူတာတဖြည်းဖြည်းနဲ့ဟိုကသိလာရင်ပညာရမယ်နော်အခုတရားတရားရှိတော့စာပနာပါရလာတာတူတာတူလာမှာကပညာကျင့်ရမှာသိလားပေးရမှာကစာကဒါမဲ့မာနဒိဋ္ဌိတော့ဖြစ်စေတယ်ဟုတ်ပြီနော်ဒါဆိုရင်လူကောင်းတရားဖြစ်ဖို့ဘာမှခက်တာတော့မဟုတ်ပါဘူးမသိလို့မိုက်တာပါပြောမှာပေါ့ရှင်များရဲ့တိတိနဲ့မိုက်တယ်မဟုတ်ဘူးမိုက်တယ်ဆိုတဲ့ကမသိလို့သူဘလောက်ပဲသိနေမိုက်တဲ့ချက်မှသူမသိဘူးအဲကြောင့်မသိလို့မိုက်တာပါဘသူမှအပြစ်မမြင်ပါနဲ့ကိလေသာပဲအပြစ်မြင်ဖို့ကြိုးစားပါလူကိုအပြစ်မြင်တာဒီဒိဋ္ဌိနဲ့မာနဖြစ်တတ်ပါတယ်ကိလေသာကိုအပြစ်မြင်မှသာမာနနဲ့ဒိဋ္ဌိကင်းနိုင်မှာပါနော်ဆရာတော်တစ်ပါးပြောသလိုပေါ့နော်မြတ်နဲ့ပြစ်ခံတယ်သူ့ကိုယ်ကနေတကားပြစ်တာပြစ်ချင်လို့တော့မဟုတ်ဘူးသမင်ထင်ပြီးပြစ်လိုက်တာဟိုဘက်ဒီပဲပေါက်သွားတာတကားရဲ့ဘေးမှာငိုးနေတာတကားကြီးမငိုနဲ့တကားကြီးပြစ်လည်းမဟုတ်ဘူးဘုန်းကြီးပြစ်လည်းမဟုတ်ဘူးဘာဖြစ်လို့တကားကြီးပြစ်မဟုတ်ပြောရလဲဘုန်းကြီးမှခန္ဓာမရှိရင်တကားကြီးကလေမြတ်တစီမဟုတ်ဘူးအစိတရားနဲ့ပြစ်လည်းမရှိဘူးဒီတိုင်းပဲဘုန်းကြီးမှကိလေသာမရှိရင်ခန္ဓာရှိမှာမဟုတ်ဘူးတဲ့တကားကြီးပြစ်လည်းမဟုတ်ဘူးဘုန်းကြီးပြစ်လည်းမဟုတ်ဘူးကိလေသာရဲ့အပြစ်ပါပဲခန္ဓာအပြစ်မြင်လို့ဘာမှမထူဘူးတဲ့ခန္ဓာဖြစ်စေတဲ့ကိလေသာကိုအပြစ်မြင်ရတယ်အဲကြောင့်ဒုက္ခကိုသိရတယ်သမုဒယကိုပယ်ရတယ်ဟုတ်ပြီနော်ဒါဆိုရင်တော့ဘယ်တော့မှဒုက္ခရစရာအကြောင်းမရှိဘူးဘာဖြစ်လို့ဒုက္ခဖြစ်တာလဲဆိုသမုဒယကိုတွားကြည့်မှာသမုဒယမြင်လေဒုက္ခကင်းလေပါပဲဒါပေမဲ့သမုဒယမမြင်မနဲ့ခန္ဓာဒုက္ခပဲဖြစ်ပြောနေမယ်ဆိုရင်ဘယ်တော့မှအပြစ်ကင်းသူဖြစ်မှာမဟုတ်ဘူးဘာကြောင့်ခန္ဓာရသမုဒယကြောင့်ခန္ဓာရအဲဆိုရင်သမုဒယခေါ်တဲ့ကိလေသာပဲကြည်ပါဘယ်သူမှပြစ်မမြင်ပါနဲ့ပြစ်ရှိကြမို့လို့အပြစ်ဖြစ်ကြတာကြီးပဲအပြစ်မရှိရင်အပြစ်ဖြစ်စရာအကြောင်း
မရှိဘူးဒါကြောင့်မို့လူအပြစ်မမြင်ပါနဲ့လူတွေကိုအပြစ်ဖြစ်စေတတ်တဲ့ကိလေသာကိုပဲအပြစ်မြင်ပါအဲ့ဒါကိလေသာကင်းတဲ့ပုဂ္ဂိုလ်တွေဖြစ်သွားပါလိမ့်မယ်နော်အဲ့ကြောင့်တရားချင်းသူတော်စင်များမိမိတို့ဘဝရှင်သန်စဉ်ကာလလေးမှာတရားဆိုတာအပြစ်ဘယ်သူမှမကင်းပါဘူးတရားရဲ့အပြစ်ကိုမမြင်ဘဲနဲ့တရားတွေအပြစ်ဖြစ်အောင်လုပ်ပြီးနိုင်တဲ့အကုသိုလ်ဒုစရိုက်ကိလေသာကိုသာအပြစ်မြင်ပြီးတော့အပြစ်ကင်းအပြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတေချတုဗုဒ္ဓသာသနာစီရံတေချတုဗုဒ္ဓသာသနာစီရံတေချတုသာဓုသာဓုသာဓုနန္ဒုတနနာများနော်ကိုချမ်းသာစိတ်ချမ်းသာကြပါစေ